လွတ်လပ်တဲ့အာရှအသံ RFA ရဲ့ဒီကနေ့ညနောက်ဆုံးရသတင်းတွေထဲမှာတိုင်းနယ်ပြည်နယ်၅ခုမှာမိုးကြီးနိုင်ကြောင်းမိုးစလသတိပေးတဲ့သတင်းဗိုလ်ချုပ်ရုတ်ထုထားရှိမဲ့ကိစ္စကိုရွှေ့ဆိုင်းပေးဖို့ကြားပြည်နယ်အစိုးရကိုတင်ပြတဲ့သတင်းစတဲ့သတင်းတွေကိုနားဆင်ကြည့်ရှုရမှာဖြစ်ပါတယ်လာပါရှင်ဒီကနေ့2018ခုနှစ်ဇူလိုင်လ9ရက်မြန်မာတက္ကသိုလ်1380ပြည့်နှစ်ပထမအဝါဆိုလပြည့်ကျော်10ရက်စနေနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုရန်ကုန်မြို့ RFA ရုံးခွဲကနေထုတ်လွှင့်ပေးနေပါပြီကျမဇာနီထွန်းပါမင်္ဂလာပါရှင်ကျမသေရီမင်းစင်ပါဒီနေ့အတွက်သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်မင်္ဂလာပင်လယ်ော်အနောက်မြောက်ပိုင်းမှာလေပြင်းရတဲ့ရေဝန်တစ်ခုဖြစ်ပေါ်နေရာကြောင့်တိုင်းနယ်ပြည်နယ်၅ခုမှာမိုးကြီးနိုင်တယ်လို့မိုးလေဝသနယ်ဇလားပြည်တိုင်းညွှန်ကြားမှုဦးစီးဌာနကသတိပေးထုတ်ပြန်ထားပါဗျ။အေရဝတီ၊တနင်္သာရီ၊ကချင်၊မွန်နဲ့ရခိုင်တို့မှာမနက်ပြန်ကစပြီးတော့မိုးကြီးနိုင်တယ်လို့ထုတ်ပြန်ချက်အရသိရပါဗျ။ဒါ့ပြင်စကိုင်းတိုင်းအောက်ပိုင်း၊မန္တလေး၊မကွေး၊နေပြည်တော်၊စကိုင်းတိုင်းအထက်ပိုင်း၊ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တွေမှာနေရာစိတ်စိတ်မိုးရွာနိုင်ပြီးကျန်တဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာဆိုရင်တော့နေရာအနှံပြားမိုးရွာမှာဖြစ်ပါတယ်။မနေ့ကတော့မွန်ပြည်နယ်စကိုင်းတိုင်းအေရဝတီတနင်္သာရီနဲ့ကရင်စတဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေမှာနေရာကွက်ပြီးမိုးကြီးခဲ့တယ်လို့သိရပါတယ်။မွန်ပြည်နယ်မှာပြီးခဲ့တဲ့ဇွန်လလယ်လောက်ကမိုးကြီးခဲ့တာကြောင့်လူဦးရေ 9,000 ကျော်ရေဘေးသင့်ခဲ့ပြီးတဦးသေဆုံးခဲ့ပါတယ်ရှင်။ဆန္ဒပြကျောင်းသားတွေဖြိုခွင်းခံရတဲ့56နှစ်မြောက်နှစ်ပတ်လည်နေ့အထိမ်းအမှတ်အနေနဲ့တက္ကသိုလ်ရှိခုကတမကဝင်ကျောင်းသူကျောင်းသားအယောက်60ကျော်ဟာဒီကနေ့တရားပြုကံပေါင်းကနေရန်ကုန်တက္ကသိုလ်ဘွယ်နေသမီးခမ်းမအထိလမ်းလျှောက်ချီတက်ခဲ့ပါတယ်။ကျောင်းသားတမကတွေကစူပောင်းပြီးထုတ်ပြန်တဲ့ကြေညာချက်နဲ့ပတ်သက်လို့တကုံတက္ကသိုလ်ကျောင်းသားများတမကဥက္ကဋ္ဌကိုနန်းလင်းကအခုလိုပြောပါတယ်။အဓိကကျွန်တော်နိုင်ငံရေးအတောင်းဆုံးတဲ့ချက်ကဘာလဲဆိုတော့7ဇန်နဝါရီရောက်ပေါ်မှာအခုချိန်56နှစ်ပြည့်သွားပြီဖြစ်တယ်။ထို့သော7ဇန်နဝါရီမှာကြဆုံးခဲ့တဲ့ကျွန်တော်တို့ရဲ့နောင်တော်ကျောင်းသားအပေါင်းတွေဘယ်နှစ်ယောက်ကြာဆုံးခဲ့ရလဲဒီတမကအဆောင်အဦကြီးကိုဘုံခွဲဖို့ဘယ်သူကမေးပေးခဲ့တာလဲဒီ7 July ရေတော်ပေါ်ကြီးမှာဘယ်သူတွေចောင်းသားဘယ်သူတွေဘလောက်ဘဝပြတ်ခဲ့တယ်လဲအသက်တွေပေးခဲ့တယ်ဆိုကျွန်တော်တို့ခုချိန်ဒီသမိုင်းမှတ်တမ်းမမတ်တတာပေါ်လीဆေးရဘကသဆိုင်ရတောင်းရှိနေမှာဘကထုတ်ပြန်ခြင်းမရှိသေးဘူးဒီတစ်ချက်ပေါ့ဘဝ60နှစ်တကုန်းနေ7 July ရေခင်းဟာပထမဆုံးဘုံနေဝင်ရဆိုးရရဲ့တင်းမှန်ကိုဖယ်ထုတ်နိုင်ခဲ့တဲ့ပေါ်ပေါက်ခဲ့တဲ့နေ့ဖြစ်တယ်ဒီကြီးတော့မကျွလို့ငယ်လူပုတ်ကိုအဖွဲ့အစည်းအနေနဲ့ကြောင်းသားတို့ကိုတရားဝင်ပြန်လဲတောင်းပန်ဖို့ကျွန်တော်ဒီနေ့ကတောင်းဆိုပါတယ်။အဲ့ဒီကြေညာချက်မှာအစစ်မြင့်ပညာဥပဒေကိုအကောင့်ထဲပေါ်ဆောင်ရွက်ဖို့ကြောင်းသားတမကတွေကိုလွတ်လပ်စွာလှုပ်ရှားခွင့်အတွက်အာမခံတဲ့ဗရင်းရင်တွေပေါ်ဆောင်ပေးဖို့ခေတ်ဆက်ဆက်မှာကြောင်းသူကြောင်းသားတွေအပေါ်ရရဆက်ဆက်ဖြိုခွင်းခဲ့သူတွေအနေနဲ့ဝင်ချတောင်းပန်ဖို့ခေတ်ဆက်ဆက်လှုပ်ရှားခဲ့တဲ့ကြောင်းသားတမိုင်းပြားလိုက်ကိုလည်းတိဆောက်ပေးဖို့စတဲ့အချက်တွေကိုလည်းပါဝင်ပါတယ်။ဒီကနေ့လှူရှားမှုကိုရန်ကုန်တက္ကသိုလ်၊ရန်ကုန်အရှေ့ပိုင်းတက္ကသိုလ်၊ဒဂုံတက္ကသိုလ်၊ဆေးတက္ကသိုလ်၁ဆေးပတ်ဆိုင်ရာနှီးပညာတက္ကသိုလ်၊တန်ငယ်နှီးပညာတက္ကသိုလ်၊မအုပ်ရင်တက္ကသိုလ်၊ရန်ကုန်စီးပွားရေးတက္ကသိုလ်တွေကကျောင်းသားသမဂ္ဂတွေပါဝင်ပါတယ်။ကျောင်းသားသမဂ္ဂတွေဟာ2012ခုနှစ်ကလေးကစပြီးဇူလိုင်လ9ရက်နေ့ရောက်တိုင်းရောက်တိုင်းအထင်းအမှတ်လှူရှားမှုတွေကိုပြန်လည်အကောင့်ထဲပေါ်ဆောင်ရွက်လာတာဖြစ်ပါတယ်။7 July အထိမ်းအမှတ်အခမ်းအနားတွေကိုမြို့နယ်တော်တော်များများမှာကျင်းပနေတာဖြစ်ပါလိမ့်ရှင်။ကယားပြည်နယ်လွိုင်ကော်မြို့မှာဗိုလ်ချုပ်ကျေးရုပ်ထားရှိမဲ့ကိစ္စနဲ့ပတ်သက်ပြီးရက်အကန့်အသတ်မရှိရွှေဆိုင်ပေးဖို့ဒေသခံတွေနဲ့အရက်ဖက်အဖွဲ့တွေကဒီကနေ့ပြည်နယ်အစိုးရနဲ့တွေ့ဆုံရမှာတောင်းဆိုလိုက်ပါတယ်။လက်ရှိငြိမ်းချမ်းရေးကိုထိခိုက်နိုင်တဲ့အတွက်ရွှေဆိုင်ပေးဖို့စဉ်းစားပေးစီခြင်းနဲ့လို့ဒေသခံတွေဘက်ကတောင်းဆိုခဲ့တဲ့အကြောင်းအဲ့ဒီတွေ့ဆုံပွဲကိုစောင့်ကြည့်နေတဲ့ပြည်နယ်အခြေစိုက်လိုင်းနီးပညာအထောက်အကူပြုအဖွဲ့ကဒါရိုက်တာကိုကျော်ထင်အောင်ကပြောပါတယ်။လူငယ်မျိုးသမီးအဖွဲ20ကျော်နဲ့စပင်းတင်းမှုတွေအားလုံးကတော့ဒါကိုကန့်ကွက်ကြတယ်အတတ်နိုင်ဆုံးအကန့်တမရှိရွှေ့ဆိုင်ပြီးတော့မှကိုလက်ရှိငင်းချမ်းရေးကိုတိခိုက်နိုင်တဲ့အတွက်ကြောင့်မို့လို့ကိုစဉ်းစားပေးတင်တာနဲ့ဆွေးနွေးသွားပါတယ်ပြည်내ဆွေးရကလိုင်ကော်မျိုးမှာဗိုလ်ချုပ်ရုပ်ထုထားရှိဖို့စီစဉ်နေရာကိုဒေသခံတွေအရက်ဖက်အဖွဲ့တွေကကန့်ကွက်မှုတွေရှိနေပါတယ်ဒါကြောင့်ပြည်내ဝန်ကြီးချုပ်ကလွတ်တော်ကိုယ်စားလှယ်တွေတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေစပင်းရင်ချင်းမှုအဖွဲ့တွေဒေသခံတွေအရက်ဖက်အဖွဲ့စည်းတွေနဲ့ရက်ွက်ကြေးရွာအုပ်ချုပ်ရေးမှုတွေကိုဒီကနေ့ခေါ်ယူတွေ့ဆုံခဲ့တာဖြစ်ပါတယ်။တွေ့ဆုံပွဲကမပြီးသေးတဲ့အတွက်ဘယ်လိုမျိုးဆုံးဖြတ်ချက်ချလဲဆိုတာကိုတော့မသိရသေးပါဘူး။အဲဒီကိစ္စနဲ့ပတ်သက်ပြီးလူငယ်17ယောက်ကိုတရားစွဲဆိုထားတဲ့အမှုတွေကိုရုပ်သိမ်းပေးဖို့လဲတောင်းဆိုခဲ့ကြတယ်လို့ပြောပါတယ်။ဗိုလ်ချုပ်ကြေးရုပ်ထားရှိမဲ့အပေါ်ကန့်ကွက်ခဲ့တာတွေနဲ့ပတ်သက်ပြီး
รายก็ลุงเงยเสียยาวเนี่ยที่มอสูการลุงเงยเตียกูยาสตัดจีอุบลปูมาง่ายง่ะข้าวิข้าเงรูเนี่ยเตียสเวสุทาราพิปาร์เองผู้จ้างเซนยูทูตีสาวเมกิสานเนี่ยเปิดบีดีด้ากันคนยาลูกาจนหลายล่ะตรงยันนี่ก็กังวลเซนนัทพบเกจายามาไปสู่ตาซีเดียเจ้าพ่อวันนี้เนี่ยยงยินสังเกตพิบว่าเกจาวาร์เองนั่งเงาตามิงกันยูแต่มาอยู่เนี่ยที่เราสู้สู้ยาพยุงอ่ะผู้จ้างเซนยูทูเรโกတိုင်းနယ်ပြည်နယ်အသီးသီးမှာမဖြစ်မနေထားရှိရမယ်ဆိုတဲ့ညွှန်ကြားချက်ထုတ်ထားတာမရှိတဲ့အကြောင်းနဲ့အစိုးရမူဝါဒမဟုတ်တဲ့အကြောင်းတမရယုံပြောရေးဆိုခွင့်ရှိသူဦးစောထေကမီဒီယာတွေကိုပြောထားပါဗျ။ဒါပြင်နိုင်ငံကိစ္စနဲ့ပတ်သက်ပြီးဒေသခံတွေနဲ့ညှိနှိုင်းဆောင်ရွက်ဖို့ညွှန်ကြားထားတယ်လို့လည်းဆိုထားပါဗျ။ကယားဒေသခံတွေကတော့ကယားပြည်သူတွေလေးစားရတဲ့တိုင်းသားခေါင်းဆောင်တွေရဲ့ရုပ်ထုတောင်မရှိသေးတဲ့အချိန်မှာဗိုလ်ချုပ်ရုပ်ထုထားရှိမှာကိုလက်မခံတာနဲ့အဲ့ဒီရုပ်ထုကိစ္စကိုပြည်내အစိုးရဘက်ကပုတ်ပွင့်လင်းလင်းချပြတာတွေမရှိတာတွေကြောင့်ကန့်ကွက်နေကြတာဖြစ်ပါတယ်။ဘူကြောင့်ဆန်ကျေးရုပ်တွေစိုက်ထူဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဘဟုကညွှန်ကြားထားတာမရှိသလိုငွေကြေးထောက်ပံ့တာလည်းမရှိဘူးလို့ NLD ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွန့်ကပြီးခဲ့တဲ့ရက်ပိုင်းကမီဒီယာတွေကိုပြောထားပါတယ်ရှင်။တနင်္လာနေ့တိုင်းဒေသကြီးဒဝဲခရိုင်ထီကိနေဆက်ကိမ်မှာတာဝန်ကျနေတဲ့ဌာနဆိုင်ရာဝန်ထမ်းတွေဟာအကြမ်းလိုက်ဆောင်မှုတွေရှိနေတယ်ဆိုတဲ့တိုင်ကြားချက်တွေနဲ့ပတ်သက်ပြီးစစ်ဆေးတွေ့ရှိချက်တွေကိုတိုင်းဆိုရောက်ဖွဲ့စီကိုတင်ပြလိုက်ပါတယ်။ထီကိနေဆက်ကိမ်တာဝန်ကျဝန်ထမ်းတွေကိုပြီးခဲ့တဲ့ဂျွန်လာဆန်းမင်းကစပြီးစစ်ဆေးခဲ့တာဖြစ်ပါတယ်။စစ်ဆေးချက်တွေအရနေဆက်ဖြတ်တန်းကတွေပုံမကောက်ခံတာတွေတွေ့ရှိရတယ်လို့တဝဲခရိုင်အုပ်ချုပ်ရေးမှူးဦးစည်းအရာရှိဦးဝေဖြိုးလင်းကပြောပါတယ်။ကတိငိုရီနောင်စားဝိုင်းတွေကိုတော့ဘန်းကတောင်းကဆိုတာဒီတန်းငွေယူပြီးတော့ဒီဌာနတွေကဖွင့်ထားတယ်ဆိုတော့မဟုတ်ပါဘူး။ဒီအရောကျွန်တော်ငင်းငယ်ရေးဖွဲ့စည်းပြီးပြင်ကျွန်တော် GNU ဘာလို့ဒီအရောဖွင့်လာတာပါဗျာဒီပုံမှန်နဲ့ကျွန်တော်ဌာနဆိုင်ရာကသူတို့ဖွင့်ရတယ်ဗျာပတ်သက်ပြီးတော့ကျွန်တော်သိချမှုမရှိဘူးတော့ရေခင်းနေတာဒီနေနေတွေကသူတို့နေနေတယ်ဆိုလေအဲ့တော့ညီမဘက်ကနေထိုင်ဘက်ကိုသွားတယ်လူကြီးကြီးကပေါ့ဆာယဖရဲ့ SB ရဲ့ရဲရဲ့အခုတော့လောက်ဝကရဲ့ကောက်ခုံရဲ့ GNU ဖွဲ့ရဲ့ဆိုတော့ပတ်တရားစီကောက်တယ်လို့ဇော်သားတွေကထွက်ပါတယ်အဲ့ချက်ကတော့စစ်စစ်ပေါ်ပါတယ်ဆိုတော့ဖွင့်ရုံပေါ့တောက်ခံတဲ့ကိစ္စဆိုပေါ့နော်ဌာနဆိုင်ရာကိုစက်မှတ်တင်နေဆိုပြီးကျွန်တော်အဲ့လိုတင်ထားတယ်ဗျာဂျွန်လာမဆက်ကိုတင်လိုက်တယ်အများကြီးတော့ပြန်မကြဘူးခင်ဗျာဌာနဆိုင်ရာဝန်ထမ်းတွေဟာမြန်မာကနေထိုင်းနိုင်ငံဘက်ကိုသွားရောက်မဲ့သူတွေစီကနေတယောက်ကိုထိုင်းပတ်ငွေ100စီကောက်တာကြောင့်လူတယောက်ဟာဌာန6ခုလောက်အတွက်ဘတ်600လောက်ထိပေးနေရတာပါတယောက်ဝင်အရထိုင်းနိုင်ငံဘက်ကိုသွားမယ်ဆိုလို့ရှိရင်လာဝကဌာနအနေနဲ့လူတယောက်ကိုမြန်မာကျပ်ငွေ800သာကောက်ခံရမှာဖြစ်ပါတယ်ဒါပေမဲ့ဘတ်100ကောက်ခံတဲ့အတွက်ငွေလဲလဲနှုံရဆိုရင်တယောက်ကိုမြန်မာကျပ်ငွေ3000လောက်အထိပေးနေရတာဖြစ်ပါတယ်ထီကိနေဆက်ကိတ်ကအကောက်ခွန်လာဝကနေဆက်ကုံတို့ရေးစတဲ့ဌာနဆိုင်ရာဝန်ထမ်းတွေဟာငြိမ်းချမ်းရေးယူထားတဲ့ KNU အဖွဲ့နဲ့ပူးပေါင်းပြီးနောက်ကာစီနိုလောင်းကစားဝိုင်းတွေဖွင့်ပြီးထိုင်းပတ်ငွေတန်းနဲ့ချီတဲ့အကြမ်းလိုက်စားမှုတွေရှိနေတာကြောင့်အရေးယူပေးဖို့ဆိုပြီးနိုင်ငံတော်သမ္မတရုံးစီကိုပြီးခဲ့တဲ့မေလ3ရက်နေ့ရက်စွဲနဲ့တိုင်ကြားစာတစ်ခုရောက်ရှိခဲ့တာဖြစ်ပါတယ်တနင်္လာနေ့တိုင်းဒေသကြီးအစိုးရအဖွဲ့ရုံးရဲ့ညွှန်ကြားချက်အရအဲ့ဒီကိစ္စကိုစစ်ဆေးပေးဖို့ဆိုပြီးဒဝဲခရံအုတ်ချုပ်ရင်းမှုဥမမောင်စင်ဦးဆောင်တဲ့အဖွဲ့ကစစ်ဆေးခဲ့တာပါစစ်ဆေးချက်အရကာစီနိုလောင်းကစားဝိုင်းတွေမှာထိုင်းဘတ်ငွေတန်းနဲ့ချီပြီးအကြမ်းလိုက်စားတယ်ဆိုတဲ့တိုင်ကြားချက်နဲ့ပတ်သက်တာတွေမပေါ်ပေါက်ခဲ့ဘူးလို့ဆိုပါတယ်အဲ့ဒီလောင်းကစားဝိုင်းတွေဟာ KNU နယ်မြေအတွင်းမှာဖြစ်တာကြောင့်စစ်ဆေးဖို့ခက်ခဲတယ်လို့လည်းဥဝေဖြိုးလင်းကပြောပါတယ်အဲ့ဒီနယ်ဆက်ကိတ်ဟာ KNU ကရင်အမျိုးသားအစည်းအရုံးအဖွဲ့နေမည်ဆိုးမှုတဲ့နေရာဖြစ်ပါတယ်။ဒါကြောင့်ကာစီနိုလောင်းကစားရုံတွေဖွင့်ထားတဲ့အခြေအနေတွေနဲ့ပတ်သက်ပြီး KNU ဒဝဲခရိုင်ရုံတာဝန်ခံစီကို RFA ကဆက်သွယ်မြင့်မြန့်ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးရှင်။ AR တိုင်းအတွင်းတရားမဝင်တစ်လုပ်ငန်းတွေနဲ့ပတ်သက်ပြီးရဲတပ်ဖွဲ့ကိုစစ်ဆေးပေးဖို့လွှတ်တော်ရဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကတိုင်းဆိုရဖွဲ့ကိုမြစ်တာရက်ခံထားပါတယ်။ရဲတပ်ဖွဲ့ကပြည်ထရေးနဲ့သက်ဆိုင်တဲ့အတွက်အစိုးရကပဲစစ်ဆေးပေးဖို့ဝင်ကြီးချုပ်စီကိုမြစ်တာရက်ခံထားတယ်လို့ AR တိုင်းလွှတ်တော်ဥက္ကဋ္ဌဦးအောင်ကျော်ခိုင်ကပြောပါတယ်။ရဲကြတော့ဒီရဲနဲ့ဆိုင်တယ်လို့ကျွန်တော်တိုက်ရိုက်စစ်ဆေးတာတဲ့ရဲနဲ့ပတ်သက်တာတခုကိုတိုင်းအစိုးရကစစ်ဆေးပေးဖို့ AR တိုင်းဝင်ကြီးချုပ်ကိုကျွန်တော်မြစ်တာရက်ခံပြီးတော့ဝင်ကြီးချုပ်နဲ့အစိုးရဘက်ရတယ်ပြီးတော့အရေးကိုစစ်ဆေးပေးဖို့ပေါ့။ကျန်တဲ့ဘိုင်းနဲ့အားလုံးစစ်ဆေးပြီးတော့လမ်းမဘက်ကမှအဲ့တခုကျန်တဲ့ဟာပြီးမယ်ပေါ့။ပြီးတော့မှကျွန်တော်သုံးသပ်ချက်နဲ့ကျန်ဆက်လာမှာပေါ့လေ။မြစ်တာရဲခန်းစာကိုဝင်ကြီးချုပ်စီကိုမနေ့ကပေးပို့လိုက်ပြီးဖြစ်တယ်လို့လည်းပြောပါရယ်။တိုင်းတွင်းကတရားမဝင်တစ်လုပ်ငန်းတွေကိုစုံစမ်းဖော်ထုတ်ဖို့အတွက်တက်မတော်သားလွှတ်တော်ကိုယ်စားလှယ်တရားဥပအဝင်ဓနုပြူမဦးပင်ငပူတော်ကြောင်ကုန်းမြန်အောင်စတဲ့မြို့နယ်တွေကစုစုပေါင်းတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်9ယောက်နဲ့ပြီးခဲ့တဲ့ဇွန်လကအဖွဲ့ဖွဲ့စည်းလိုက်တာဖြစ်ပါရယ်။အဲ့ဒီအဖွဲ့ဟာလိုအပ်တဲ့ပုံကိုယ်တွေကိုစုံစမ်းမေးမြန်းပြီးနောက်တွေ့ရှိချက်တွေကိုတိုင်းလွှတ်တော်ဥက္ကဋ္ဌစီကိုပြန်တင်ပြထားပြီးဖြစ်ပြီးရဲတပ်ဖွဲ့ဘက်ကိုစစ်ဆေးဖို့ပဲကြမ်းရှိနေတော့တာဖြစ်ပါတယ်။အ
အရိကိစ္စနဲ့ပတ်သက်ပြီးတိုင်းဒေသကြီးဝင်းကြီးချုပ်ဦးလာမိုးအောင်ကို RFA ကဖုန်းနဲ့ဆက်သွယ်ပေးမဲ့ဆက်သွယ်လို့မရခဲ့ပါဘူး။ ARA တိုင်းဒေသကြီးတာပေါင်းမြို့နယ်အတွင်းမှာတရားမဝင်တင်မောင်းခုံလုပ်ငန်းတွေကိုအဖွဲ့အစည်းနဲ့လုပ်ကိုင်နေတာတွေအဲ့ဒီလုပ်ငန်းတွေမှာဌာနဆိုင်ရာဝန်ထမ်းတွေကပူးပေါင်းပြီးတော့လက်ပေးလက်ယူမှုတွေရှိနေတာကြောင့်အရေးယူပေးဖို့ဆိုပြီးတာပေါင်းမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါခင်မိုးဝါကမေလ25ရက်နေ့ကတိုင်းဒေသကြီးလွှတ်တော်မှာမေးခွန်းမေးမြန်းခဲ့ပါတယ်အဲ့ဒီမေးမြန်းမှုကိုတိုင်းဆိုရအဖွဲ့ကလာရောက်ဖြေကြားတဲ့အခါမှာတိကျသေးကြတဲ့အဖြေမရရှိတာကြောင့်စုံစမ်းစစ်ဆေးဖို့အဖွဲ့ဖွဲ့စည်းဖို့တိုင်းလွှတ်တော်ဥက္ကဋ္ဌကဆုံးဖြတ်လိုက်တာဖြစ်ပါတယ်။တင့်မောင်ခိုလုပ်ငန်းတွေဟာတာပေါင်းမြို့နယ်တမြို့နယ်တည်းတွေမကပဲတိုင်းတွင်းကတခြားမြို့နယ်တွေမှာပါရှိနေတာဖြစ်တယ်လို့လည်းလွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်ရှင်။အ ਨੇ ဆုံးလောက်ခလစာနှုံထားအစ်စ်တတ်မှတ်ပြီးတဲ့နောက်ပိုင်းတိကျခန်းစားခွင့်နဲ့အပြည့်အဝမရလို့ဆိုပြီးရန်ကုန်တိုင်းဒေသကြီးလိုင်သာယာမြို့နယ်စက်မှုဇုံနှစ်မှာတလနေပါဆန္ဒပြနေတဲ့ရှေးရှေးကြဆန်းဆက်ယုံကအလုသမားတရားကျော်ဟာအလုရှင်နဲ့ပြည်လဲမှုမရရှိသေးဘူးလို့အလုသမားတွေကပြောပါတယ်။အလုရှင်ကိုယ်စားလှယ်ကနေတဆင့်ညှိနှိုင်းနေရလို့အချိန်ကြန့်ကြာနေရတာလို့ရှေးရှေးကြဆန်းဆက်ယုံကဆန္ဒပြအလုသမားကိုအောင်လှိုင်ထွန်းကပြောပါတယ်။ဆန္ဒပြကမနေ့ကဆိုရင်မတလတိမှာဟောကျွန်တော်ကဂျွန်လာရှေ့နေရစပြအခုဒီတိုင်းကမနေ့ကဆိုရင်တလတိဟာလောင်းငိုင်းရှင်ကိုယ်တိုင်ကတော့လောင်းငိုင်းလောင်းငိုင်းရှင်ကိုယ်စားလှယ်ပေါ့နော်ဒီမန်နေဂျာကနေမန်နေဂျာဆက်လောက်ပြီးတဲ့သူကလာတာအခုကျွန်တော်နဲ့လာဆွေးနွေးရဲ့အချိန်မှာပါတဲ့ရာထူးအဆင့်ကလူတွေကသူတို့မှာကိုယ်ပိုင်ဆုံးဖြတ်မယ်ဆိုမရှိဘူးလို့ကျွန်တော်ပြောတယ်ကျွန်တော်တောင်းဆိုတဲ့အချက်တွေနဲ့ပတ်သက်ပြီးတော့အဲ့ဒီစေယုံမှာအလုသမား300ကျော်ရှိတဲ့အထက်ကအလုသမား100ကျော်ဟာဂျွန်လ9ရက်နေ့ကလေးကစပြီးစေယုံရှင်မှာတပိတ်စခန်းဖွင့်ပြီးဆန္ဒပြတောင်းဆိုနေတာဖြစ်ပါတယ်အလုသမားတွေတောင်းဆိုနေတဲ့အချက်တွေထဲမှာရက်မှန်ကြီးထောက်ပံ့ကြီးကျွမ်းကျင်ကြီးလုတ်တက်ကြီးတွေပေးဖို့အလုရှင်အလုသမားသဘောတူစာချုပ်ချုပ်ဆိုပေးဖို့အ ਨੇ ဆုံးအခချင်းငွေကျပ်3600တတ်မှတ်ခဲတုန်းကပေးခဲ့တဲ့ခန်းစားခွင့်ကျပ်4200ကိုအ ਨੇ ဆုံးအခချင်းငွေ4800ဖြစ်သွားတဲ့အခါမှာလဲထက်တောက်တာမျိုးမလုပ်ပဲအပြည့်ဝပေးဖို့စတဲ့အချက်တွေပါဝင်ပါလေရှင်တဲ့အာရှတန် RFA ရုပ်သံနဲ့ရေဒီယိုအစီအစဉ်တွေကိုတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်လက်ပြီးမေးမြန်းချက်တွေကိုထုတ်လွှင့်ပေးပါတော့မယ်ရှင်။ကယားပြည်နယ်လွယ်ကော်မြို့မှာဗိုလ်ချုပ်ကြီးဦးထားရှိမဲ့ကိစ္စကိုရက်အကန့်အသတ်မရှိရွှေဆိုင်ပေးဖို့ဒေသခံတွေနဲ့ရက်ဖက်အဖွဲ့တွေကဒီကနေ့ပြည်နယ်အစိုးရနဲ့တွေ့ဆုံအောင်တောင်းဆိုလိုက်ပါတယ်။ RFA ကဆက်သွယ်မေးမြန်းတဲ့အချိန်အထိတော့ဆွေးနွေးပွဲကမပြီးသေးတဲ့အတွက်ဆွေးနွေးပွဲမှာဘယ်လိုဆုံးဖြတ်ချက်ချမယ်ဆိုတာကိုမသိရသေးပါဘူး။အဲ့ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးပြည်내အခြေစိုက် LINE ဤပညာအထောက်အကူပြုအဖွဲ့ဒါရိုက်တာကိုကျော်ထင်အောင်ကို RFA သတင်းတောက်မတီရီမင်းစင်ကဆက်သွယ်မေးမြန်းထားပါတယ်ရှင်။ဒီကြားပြည်내လွိုင်းကော်မြို့မှာဗိုလ်ချုပ်အောင်ဆန်းကျေးရုပ်ထုလုပ်ထားရှိမဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီပြည်내ဝင်ကြီးချုပ်ကဒေသခံအဖွဲ့အစည်းတွေဒီနောက်ပြီးတော့လွှတ်တော်ကိုယ်စားလှယ်တွေနဲ့ခေါ်ယူတွေ့ဆုံညှိနှိုင်းနေလို့သိရလို့ရှင်။ဆိုနေ့ကတနာရီကနေစပြီးတော့ဒီဆွေးနွေးပွဲလုပ်နေတာအခု9နာရီထိုးကန်နေအထိမပြီးသေးဘူးလို့သိရတယ်။အဲဆိုတော့ဒီတော့တွင်ဆွေးနွေးသွားတဲ့အခြေအနေကိုပဲဟိုကျမတို့တစ်ချက်လောက်ပြောပြပေးပါလားရှင်။အကူကလည်းဒီဆွေးနွေးပွဲကိုစောင့်ကြည့်နေရတဲ့သူတယောက်ဆိုတော့လေ။ဟုတ်ကဲ့လက်ရှိဝင်ကြီးချုပ်နဲ့ပြည်내ရဲ့စီပင်တာရင်းနဲ့လူမှုရေးဝန်ကြီးကပြောကြားသွားပြီးတဲ့နောက်မှာပြည်내မှာရှိနေတဲ့စပယ်ရင်ကျေးမှုအဖွဲ့တွေပြည်내မှာအခြေစိုက်တဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေတိုင်းသားပါတီတွေနဲ့လူငယ်အမျိုးသမီးရက်ဖက်အဖွဲ့တွေပြောဆိုတဲ့နေရာမှာတော့လူငယ်အမျိုးသမီးအဖွဲ့20ကျော်နဲ့စပယ်ရင်ကျေးမှုတွေအားလုံးကတော့ဒါကိုကန့်ကွက်ကြတယ်အတတ်နိုင်ဆုံးအကန့်အသတ်မရှိရွှေ့ဆိုင်ပြီးတော့မှကိုလက်ရှိငြိမ်းချမ်းရေးကိုတိခိုက်နိုင်တဲ့အတွက်ကြောင့်မို့လို့ကိုစဉ်းစားပေးသင့်တာနဲ့လက်ရှိတရားစွဲဆိုထားတဲ့လူငယ်တွေကိုလည်းရုပ်ပိန်ပေးတင်တယ်ဆိုတာမျိုးကိုဆွေးနွေးသွားပါတယ်။ဒါပြီးမှကတော့ရက်ကြေးအုပ်ချုပ်ရေးမှူးတွေကထဆွေးနွေးတဲ့နေရာမှာကတော့နေ့လက်ခင်းကရက်ကြေးအုပ်ချုပ်ရေးမှူးတွေကိုတိုတင်စည်းဝေးခေါ်ပြီးတော့မှထောက်ခံကိန်းတာတဲ့အနေအထားတွေရှိပါတယ်။အဲတော့ရက်ကြေးအုပ်ချုပ်ရေးမှူးတော်များများကတော့ဒီအပေါ်မှာထောက်ခံကြတယ်။ရက်ကြေးအုပ်ချုပ်ရေးမှူးတော်များစုကလည်းဒါပြည်နယ်ဒေသခံတိုင်းရင်းသားတွေမဟုတ်ဘဲနဲ့အခြားလူမျိုးများတွေဖြစ်နေတာကိုလည်းကျွန်တော်တို့တွေ့ရပါတယ်ဗျ။ဩဟုတ်ကဲ့ဟုတ်ဟိုနေ့ကကျမတို့ RFA ကနေပြီးတော့ဒီဝင်ကြီးချုပ်ကိုဆက်သွယ်ပြီးတော့မေးမြန်းတဲ့အခါမှာတော့သူဒီလိုမျိုးပူချုပ်ကြီးရုပ်ထုလုပ်မဲ့ကိစ္စကိုဒီရက်ကြီးအုပ်ချုပ်ရေးမှုတွေဒီစာပေရင်ကျင်းမှုအသင်းနေပေါ့နော်။အဲအဲ့ဒီအဖွဲ့တွေအကုန်လုံးကိုခေါ်ပြီးတော့ဆွေးနွေးပြီးတော့ဒီသဘောထားခံယူပြီးမှသူလုပ်တာပါဆိုပြောခဲ့တာရှိရဲ။ဆိုတော့အခုဒီဟိုကန့်ကွက်ဆန္ဒပြတဲ့သူတွေနောက်ပြီးတော့ဒီပြောတဲ့ပုံစံကကြတော့အဲဒေတာကန်တွေကိုပုံမှန်လင်းလင်းချမပြဘူးဆိုတဲ့အခြေအနေမျိုးပြောထားတာရှိရဲဆိုတော့ဒီပုံမှန်ရောကိုကျော်ထင်အောင်အနေနဲ့ဟိုဘယ်လိုမျိုးနားလည်ထားလဲရှင်
โอเคป่ะอะกูป่วยมาส่วนแกอาสาไปยินเจมูโบคอมตีก็หนีไปแล้วเปล่าตัวด่าก็ดีจนละ19ရက်นี้มาดาเลยสาไปยินเจมูคอมตีดิโกขออยู่ပြီးတော့มาโหซွေးนွေးတယ်ဆိုတာသိရတယ်ขออยู่ได้ก๋องเซ็งก็เลยอชาတော့တိုင်းသားဆိုင်ရာကိစ္စရက်တွေကိုပဲขออยู่ပြီးတော့มาဒီขออยู่ได้ก๋องเซ็งเนี่ยไม่ဆိုင်เนี่ยကိစ္စရက်တွေကိုထည့်ပြီးတော့มาကိုပြောဆိုပြီးတော့အတင်းထောက်ခံခိုင်းတဲ့ပုံစံဖြစ်တဲ့အတွက်တချို့တွေကတော့စိတ်မသက်မသာနဲ့ဒီသွေးယုံမှုတွေကြောင့်မို့လို့ကိုအစို့သဘောတူခဲ့ကြတာဖြစ်ပေမဲ့ကော်မတီတွေရဲ့စီဝေးဆုံးဖြတ်ချက်မဟုတ်ဘူးဆိုတာကိုထည့်သွင်းပြောကြားသွားသလိုတရားစွဲခံရတဲ့လူငယ်တွေအနေနဲ့ကလည်းဝန်ကြီးချုပ်မီဒီယာတွေကိုပြောကြားခဲ့သလိုငြိမ်းစုစီမတင်ဘူးဆိုတာမဟုတ်ဘူးတရက်နေ့မှာကိုငြိမ်းစုစီတင်ခဲ့တယ်လမ်းကြောင်းတွေကိုလည်းစနစ်တကျပြောခဲ့တယ်ဆိုတဲ့ဥစ္စာတင်ခဲ့တယ်ဆိုတဲ့ဥစ္စာ48နာရီကြိုတင်ကြောင်းကြားမယ်ဥစ္စာကိုလိုက်နာခဲ့တယ်ဆိုတဲ့နှစ်ခုကတော့ဝန်ကြီးချုပ်ပြောဆိုမှုတွေနဲ့လွဲပါတယ်တကယ်ဒီဆောက်လို့တယ်ဆိုရင်တော့အခုလိုမျိုးကိုနှစ်ကိုကာလကတည်းကတော့လှုပ်ဆောင်တင်တယ်အခုကတော့စာပေရင်ကျေးမှုကော်မတီတွေကိုကျေးရုပ်တုအတွက်ငွေတွေပေးပြီးဒီဆောက်ထားပြီးခါနီးကြမှာပဲတယ်လာခါနီးကြမှာပဲအသိပေးတာကတော့ဒါမယိုးသားမှုတစ်ခုလိုပဲကျွန်တော်အနေနဲ့သုံးသပ်ပါတယ်ခင်ဗျဆိုတော့အခုဒီနေ့ဟိုတွေးဆောင်ပွဲရကြတော့ဟိုအဖွဲ့တွေဆိုဘယ်နှဖွဲ့ပါလဲလူဦးရေဆိုဘယ်လောက်လောက်ပါလဲနောက်အခုစစပြောတဲ့ထက်မှဒီလက်နက်ကိုင်အဖွဲ့လည်းပါတယ်ဆိုတော့ဒီ KNPP ဘက်ကကိုယ်စားလှယ်တွေရောတက်ရောက်တာမျိုးလားရှင်KNPP ကတော့ဘူကော်မတီစီဝေးရှိနေတဲ့အတွက်သူတို့ရဲ့လက်ကောဆက်ဆံရေးရုံးယာယီတာဝန်ခံကပဲတက်ရောက်ပြီးတော့အခြားသောလက်နက်ကင်ဖွဲ့စည်းတော်ဘူကော်မတီဝင် level တွေတက်ရောက်ပါတယ်ခင်ဗျအဲ့ဒါတွေအားလုံးကလည်းဒါဒီလက်ရှိငြိမ်းချမ်းရေးတည်ဆောက်နေစေကာလယုံကြည်မှုတည်ဆောက်နေစေကာလမူလကရင်နီပီရဲ့သမိုင်းကြောင်းဆိုင်ရာကိစ္စရနဲ့သက်ဆိုင်တဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်မို့လို့ကိုဟိုအကန့်အသတ်မရှိရွှေ့ဆိုင်တည်ကြောင်းတွေကိုပြောဆိုသွားတာတွေကိုကျွန်တော်တို့တွေ့ရပါတယ်ခင်ဗျဒီနေ့မှာဒီစီဗင်ဝင်ကြီးနဲ့ဝင်ကြီးချုပ်ကလည်းပြောတယ်ဆိုတော့သူတို့ပြောတဲ့ထဲမှာထူးခြားအနေနဲ့ဆိုရင်ဘာပါသေးလဲရှင်သူတို့ကတော့သူတို့အနေနဲ့သူတို့လှုပ်ဆောင်ခဲ့တဲ့ဥစ္စာအ ਨੇ ချင်းကိုပြောတယ်သူတို့လက်ရှိဆွေးနွေးမှုထက်စာရင်သူတို့ကိုယ်ရည်သွေးမှုတွေနဲ့သူတို့ကနေပြီးတော့မှဒီလိုချပြပါတယ်ဆိုတာမျိုးကိုဟိုပြောဆိုသွားတာကိုတွေ့ရတယ်ဒါပေမဲ့အဲ့ဒါကကျေပြန့်မှုတွေထိရောက်မှုတွေမရှိဘဲနဲ့ကိုတကယ်ပွင့်လင်းမြင်သာမှုမရှိဘဲနဲ့သူတို့လှုပ်ရှင်တာတွေကိုသူတို့နိုင်တဲ့သူတွေနဲ့ခေါ်ယူပြီးတော့မှထောက်ခံခိုင်းထားတဲ့ပုံစံမျိုးတွေပဲပြောသွားတဲ့အနေအထားဖြစ်ပါတယ်ခင်ဗျဒီဘိုးချုပ်ကျေးရုပ်ဟိုထုလုပ်ထားရှိမှာကိုကန့်ကွက်ဆန္ဒပြရတဲ့ပတ်သက်ပြီးတော့တရားစွဲထားတဲ့အမှုတွေဘယ်နှယောက်ဘယ်နှစ်ခုလောက်ရှိလဲနောက်ပြီးတော့ဘယ်နှယောက်လောက်ရှိလဲရှင်ခုလောလောဆယ်အခြေအနေအထိပေါ့နော်ဟုတ်ကဲ့လွယ်ကော်မျိုးနယ်မှာ10ယောက်နဲ့ဒီမော်ဆိုမျိုးနယ်မှာ10ယောက်ဖြစ်ပါတယ်နောက်ထပ်ထပ်မံဆွဲဆိုမယ်ဆိုတဲ့အတန်တွေလည်းကြားနေရပြီးတော့လက်ရှိကာလမှာကတော့ဆွဲဆိုခံရထားတာက11ယောက်ဖြစ်ပါတယ်ခင်ဗျလက်ကော်ကိုတော့905ခခွေကငယ်နှစ်ခုစလုံးနဲ့ဖြစ်ပြီးတော့ဒီမော်ဆိုတယောက်ကိုကတော့905ခခွေတစ်ခုတည်းနဲ့ဖြစ်ပါတယ်ခင်ဗျကျေးဇူးပါတော့အကိုအခုလိုဖြေကြပေးရရှင်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါတော်ရရှင်များရှင်ခုဆက်လက်ပြီးအပတ်စဉ်စနေနေ့ညတိုင်းဓာတ်ရိုက်ထုတ်လွှင့်တင်ပြနေတဲ့မေးပြဇေယုံစီစဉ်ကိုစတင်မှာတော့မယ်ဒီတစ်ပတ်ရဲ့မေးပြဇေယုံစီစဉ်မှာရန်ကုန်တိုင်းဒေသကြီးလွှတ်တော်ကအတည်ပြုလိုက်တဲ့စီပင်ဥပဒေသစ်နဲ့ပတ်သက်ပြီးတော့ဘာတွေသိထားသင့်တယ်လဲဘာတွေထူးထူးခြားခြားပါလာတယ်လဲဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးကြမှာဖြစ်ပါတယ်ပအဝင်ဆွေးနွေးမေးမြန်းလိုသူတွေအနေနဲ့ဖုန်းနံပါတ် 399-4536-4429 နဲ့399-4536-4429တို့ကိုဆက်သွင်းနိုင်ပါတယ်ဒီစီစဉ်ကိုရေဒီယိုနဲ့ Facebook မှာဓာတ်ရိုက်နားဆင်ကြည့်ရှုနိုင်မှာဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကလာကြတော့များကျွန်တော်တို့မေးပြစီရင်အစီအစဉ်စတင်ပါပြီကျွန်တော်တို့ဒီကနေ့ညဆွေးနွေးမယ့်အကြောင်းအရာကတော့ကျွန်တော်တို့မကြသေးခင်ကတည်ပြလိုက်တဲ့ရန်ကုန်မြို့တော်စီပင်တရားရေးဥပဒေပဲဖြစ်ပါတယ်ဒီဥပဒေကိုဘာကြောင့်အတည်ပြလိုက်တယ်လဲဘလို့အတည်ပြလိုက်တယ်လဲအဲ့ဒီဥပဒေမှာကျွန်တော်တို့ရန်ကုန်တိုင်းအတွင်းမှာနေထိုင်ကြတဲ့ကျွန်တော်တို့နိုင်ငံသားအားလုံးကဘာတွေသိထားသင့်တယ်လဲဘာတွေရေးကြည့်တယ်လဲနောက်မကြခင်မှာဒီစီပင်ဥပဒေအရစီပင်ဥပဒေအရရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မှပါဝင်လာတော့မှဖြစ်ပါတယ်အဲ့ဒီခါကနိုင်ငံသားတွေအတွက်ဘလို့ရေးကြည့်တယ်လဲဆိုတော့ကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်ကျွန်တော်ဖိတ်ကြားထားတဲ့ကျွန်တော်တို့ဒီတိုင်းဒေတာကြီးလွှတ်တော်ကိုယ်စားလှယ်နှစ်ဦးရှိပါတယ်။တူကတော့ကျွန်တော်တို့အားလုံးသိပြီးသားဖြစ်တဲ့ကိုနေဘုံလတ်နဲ့မတ်ကြည်ပြားတို့ပဲဖြစ်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျ။အဲကျွန်တော်တို့ပထမဦးဆုံးစလိုက်ရအောင်ကျွန်တော်ဒီစီပင်ဥပဒေရဲ့ဟိုအတည်ပြုပုံအတည်ပြုခဲ့ပုံပေါ့လေလွှတ်တော်နဲ့ဒီကျွန်တော်တို့အစိုးရကြားကိစ္စတော့တခုပေါ့လေ။ဒါပေမဲ့အခုအတည်ပြုပေးလိုက်တဲ့ဥပဒေမှာကျွန်တော်တို့နိုင်ဒီရန်ကုန်တိုင်းအတွင်းမှာရှိတဲ့နိုင်ငံသားတွေအနေနဲ့ကျွန်တော်တို့ရေးကြည့်တဲ့အချက်ကိုအစပြီးတော့ကျွန်တော်တို့ဆွေးနွေးအောင်ကိုနေဘုံလတ်ကပဲစပြီးဆွေးနွေးပေးပါဒီစီမံဥပဒေပေါ့နော်စီမံဥပဒေဆိုတော့ရန်ကုန်မြို့တော်စီမံတာရဲ့ဥပဒေပေါ့ဒီကောင်ကဟိုဒ
ရင်ရှိတာ2013ဥပဒေကျွန်တော်တို့လက်ရှိရှိခဲ့တာပေါ့နော်အဲရှိခဲ့တဲ့ဟာကိုဒါကျွန်တော် frame ရောအကုန်လုံးပြင်မယ်ဆိုပြီးတော့အဓိကတော့အစိုးရကတိုးရကဒီစီပင်ရမှာရှိတဲ့လူတွေနောက်အခြားပညာရှင်နောက်ပြီးလွတ်တော်ကိုလည်းအချို့ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ပူးပေါင်းပြီးတော့ဒီဥပဒေကိုပြန်လည်ပြင်ဆင်ရေးဆွဲမယ်ဆိုတော့ကိစ္စကိုပထမဆုံးလွှတ်တော်မတင်ခင်မှာသူလုပ်တယ်ဗျလုပ်ပြီးတဲ့အခါမှာအဲ့မှာစင်ကူကပညာရှင်တွေပါနေလဲခေါ်တွေ့ဆုံဆွေးနွေးတာတွေပါရှိတယ်ပေါ့နော်ရှိပြီးတဲ့နောက်မှာအပြင်မှာအဲ့လိုမျိုးရေးဆွဲပြီးမှသာလျင်ဒါဒီလွှတ်တော်ကိုကျွန်တော်တို့ဒါတင်လာတာပေါ့နော်တင်လာတော့ကျွန်တော်ထင်တယ် February လမှာကျွန်တော်တို့ဒါတင်လာတယ်တင်လာတဲ့အခါမှာခုနက frame နေလဲကျွန်တော်တို့ပြောင်းလာတာရှိတယ်နောက်ပြီးတော့ဒီပုံစံကြီးပေါ့နော်အရင်တော့ဌာနအိမ်နဲ့သွားတဲ့ပုံစံကနေနည်းနည်းလေးပြောင်းပြီးတော့လုပ်ထားတာရှိတယ်အဲ့မှာလွှတ်တော်ရောက်လာပြီးနောက်မှာတော့ဒါလွှတ်တော်မှာဥပဒေချမ်းကော်မတီကနေပြီးတော့ဥဆောင်ပြီးတော့အခြားကော်မတီတွေရှိမယ်။နောက်ပြီးတော့ကျွန်တော်လွှတ်တော်ကိုယ်တိုင်တယောက်ချင်းစီလည်းရှိမယ်ပေါ့နော်။အားအားတွေကနေပြီးတော့ဝိုင်းပြီးတော့ဆွေးနွေးတာတွေလည်းရှိတယ်။ပြီးတော့လွှတ်တော်အနေနဲ့လည်းအခြားပြီးဟိုလူမှုအခြေပြုဖွဲ့စည်းတွေကိုလည်းဒါဟိုဖိတ်ခေါ်ပြီးတော့အကြံဉာဏ်တွေတောင်းခံတယ်။တောင်းခံပြီးတော့အဲ့ဒီအကြံဉာဏ်တွေကိုလည်းဒါထည့်သွင်းစဉ်းစားပြီးတော့ဒါကျွန်တော်တို့ပြင်ဆင်ခဲ့တာတွေလည်းရှိတယ်ပေါ့။အခုနောက်ဆုံးရထွက်လာတဲ့ result ကတော့အစိုးရကတင်တယ်။လွှတ်တော်ကလည်းထပ်ပြီးတော့ဝိုင်းပြီးဝန်ဆွေးနွေးတယ်။ပြီးတော့မှကျွန်တော်တို့အဲ့ဒီရတဲ့အချိန်ကာလအကန့်အသတ်လေးတွင်မှာဝိုင်းဝန်ဆွေးနွေးပြီးတော့ဒါအခုဆိုရင်တော့ဒါ28ရက်နေ့ပြီးခဲ့တဲ့28ရက်နေ့ကနေပြီးတော့လွှတ်တော်ကတည်ပြီးလိုက်တယ်28မှာဒါဝင်းချုပ်ကလက်မှတ်ထိုးလိုက်တဲ့အကြောင်းလို့ဒါဒီဥပဒေအရတည်ဖြစ်သွားတယ်2013မရှိတော့ဘဲနဲ့နော်2018ဟုတ်ကဲ့ကျွန်တော်မျိုးတော်စီမံခန့်ဥပဒေဆိုပြီးတော့ဒါအတည်ဖြစ်သွားပြီပေါ့ဟုတ်ကဲ့โอเคခဏလေးကြာရင်ကျွန်တော်တို့ဒီအဲ့တော့ဒီလွှတ်တော်ကအတည်ပြုတဲ့အခါမှာကျွန်တော်တို့ကြားတာပေါ့ဒီလွှတ်တော်ကိုယ်စားလှယ်တွေကတကယ်ကိုထဲထဲဝင်ဝင်နဲ့ဒီဆွေးနွေးပြီးတော့မှအဓိကတော့အချိန်ပြဿနာပေါ့နော်ဆိုတော့အဲ့ဒီဟာကတော့ဘယ်လိုဖြစ်တယ်လဲဒီအားအချိန်နှမှုရှိလာပေါ့ဒီဥပဒေနဲ့ပတ်သက်အာရကျင်းနှမှုအပိုင်းအနေနဲ့ပြောမယ်ဆိုလို့ရှင်တော့တိတ်ပြီးတော့အာရကျင်းနှမှုမရှိဘူးလို့ပဲပြောရမှာပဲ။ဘာဖြစ်လို့လဲဆိုတော့ဒီဥပဒေကဒီ2ရက်2လကစတင်ခဲ့တယ်ပေါ့နော်လွှတ်တော်ဦး။တင်တဲ့အခါကျတော့ကျွန်တော်တို့တူးချင်းစီဆွေးနွေးဖို့စည်ရင်းပေးဆိုတော့လေကျွန်တော်တို့လေးပေးကြတယ်ပေါ့။ဒါပေမဲ့နောက်ပိုင်းကျတော့အာဥပဒေချမ်းကော်မတီကဦးဆောင်ပြီးတော့ကော်မတီလိုက်တွေဆွေးနွေးပါ။ကော်မတီလိုက်ဆွေးနွေးချက်တွေကိုတင်မှာပေါ့။ဆိုတဲ့အခါကျတော့ကော်မတီလိုက်ဆွေးနွေးကြတယ်။အဲ့ဒီမှာလည်းဟိုအချိန်ကာလအရာကနည်းနည်းလေးဟိုနည်းနည်းကတ်တယ်ပေါ့ကတ်တဲ့အခါကျတော့ကော်မတီတွေကလည်းမြန်မြန်ဆွေးနွေးပြီးတင်ကြတယ်ပေါ့အဲ့တော့ဥပဒေချမ်းကော်မတီနဲ့ကျမတို့တွေကဟိုကော်မတီတစ်ခုချင်းအသေးစိတ်ဆွေးနွေးနေတာလည်းရှိတယ်ပြီးတော့လွှတ်တော်ကိုယ်စားလှယ်တဦးချင်းစီကဆွေးနွေးနေတာလည်းရှိတယ်ဒါပေမဲ့အချိန်အနေထားအရဆိုပြီးတော့ကျမတို့တွေအဲ့လိုဆွေးနွေးနိုင်တဲ့အခမ်းအကဏ္ဍမရောက်လိုက်ဘူးဒီကော်မတီတွေကတင်လာတဲ့ပုံမှာပဲဥပဒေချမ်းကနေပြီးတော့ကော်မတီကနေပြီးတင်ထားတဲ့လူတွေစိတ်ဝင်စားတဲ့သူတွေလာကြဆိုပြီးတော့ကျမတို့ဆွေးနွေးကြတယ်ပေါ့အဲ့တော့တင်ထားတဲ့ချက်တွေပုံမှာပဲဆွေးနွေးလို့ရတယ်ဒါပေမဲ့တကယ်ဆိုရင်ကိုယ်စားလှယ်တွေဆိုတာကဟိုဥပဒေပညာရှင်တွေမဟုတ်တဲ့အခါကျတော့တချို့အပိုင်းလေးတွေကျမတို့ကြံခဲ့တာတွေလည်းရှိကောင်းရှိနိုင်တယ်ကျမတို့ကတအုပ်လုံးကိုဟိုအသေးစိတ်ဆွေးနွေးနေတာဒါပေမဲ့ဥပဒေချမ်းကော်မတီနဲ့ကျမတို့အဲ့လိုဆွေးနွေးခွင့်မရလိုက်ဘူးပြီးတော့ကျမတို့ဟိုပေါ်ဟွာပေါ့နော်တူးချင်းဆွေးနွေးမဲ့ကိုယ်စားလှယ်တွေအနေနဲ့လည်းနောက်ဆုံးကျတော့အချိန်အနေထားအရဆွေးနွေးဖို့လည်းဟိုအဆင်မပြေလိုက်ဘူးပေါ့နော်အဆင်မပြေလိုက်တဲ့အခါကျတော့ဥမာကျမတို့ဆိုလို့ရှိရင်နောက်ဆုံးမှဟိုတူးချင်းဆွေးနွေးမယ်ဆိုတော့ကျမတို့ပထမဦးဆုံးမှာနံပါတ်စင်းတင်တာ24ရောက်ရှိတယ်တင်ထားတာဒါပေမဲ့အဲ့လိုမျိုးတူးချင်းဆွေးနွေးမဲ့အခမ်းအနားကိုမရောက်လိုက်တဲ့အခါကျတော့ဟိုကျမတို့ပြင်ချင်တာတွေတကယ်ပါလာရဲ့လားမပါလာဘူးလားဆိုတော့လွတ်တော်ကြီးပေါ့ရောက်တော့မှပဲဟာဒီချက်မပါသေးဘူးဒီချက်တော့ကြံခဲ့ပြီဆိုတာမျိုးတွေနဲ့အသေးအတန်ကျမတို့ပြန်ပြီးတော့ဆွေးနွေးရတယ်နောက်တစ်ခုအရေးကြီးဆုံးပြစ်မှုပြစ်ဒဏ်တွေအပိုင်းဆိုကျမတို့လုံးဝဆွေးနွေးလိုက်ရခြင်းမရှိဘူးဒီပုံမှာတော့ကျမတို့အနေနဲ့ဒီဥပဒေကြီးပြီးသွားတဲ့ပုံမှာအချိန်မြန်လောက်ရလိုက်တဲ့အတွက်ကြောင့်မလို့ဟိုရန်ကုန်တိုင်းရဲ့အရန်အရေးကြီးတဲ့ဥပဒေတစ်ခုလည်းဖြစ်တယ်ဒီအပေါ်မှာကျွန်တော်တို့ဟိုအရန်ကြီးကျေနပ်မှုတော့မဖြစ်ခဲ့ဘူးပေါ့ဟုတ်ကဲ့ဆိုကိုနေဘုန်းလာဆွေးနွေးပေါ့ကျွန်တော်တို့ဒီကျွန်တော်တို့ပြည်သက်တွေအင်ဂျင်နီယာကျွန်တော်တို့ဥပဒေဆိုလို့ရှိရင်ကျွန်တော်တို့2008လောက်ပဲကျွန်တော်တို့ကစိတ်ဝင်စားတာဆိုတော့ဒါပေမဲ့လူတွေရဲ့နေစဉ်ဘဝကိုဟိုနေစဉ်ဘဝကိုတက်ရောက်နေတဲ့ဥပဒေတွေကဒီဥပဒေတွေပဲဥမာစီပင်ဆိုအရန်အရေးကြီးတယ်ကျွန်တော်တို့ကဟိုပြောရလို့ရှိရင်စီပင်ရအဝေးဘဏ်ခံဆုံးအဖွဲ့အစည်းလည်းဖြစ်တယ်လို့စီပင်ဒီအလုံးအများဆုံးဟိုဌာနလည်းဖြစ်တယ်ဆိုတဲ့အခါကျတော့ဒီဥပဒေတွေအတည်ပြုတဲ့အခါကြလို့ရှိရင်ကျွန်တော်တို့မကြကြားရတာဒီရန်ကုန်တိုင်းကတော့အရေးကြီးတဲ့တိုင်းဒေသကြီးဖြစ်တယ်ရန်ကုန်မန္တလေးအစားဖြစ်အားလုံးလည်းအရေးကြီးတော့ရန်ကုန်ကအရေးကြီးဆုံးလို့ဖြစ်တယ်ဆိုတော့မကြကြားရတာကဆိုရနဲ့လွတ်တော်ကြမှာဥပဒေတစ်ခုခုအတည်ပြုတော့မယ်ဆိုရင်အပြန်အလှန်တစ်ခုခုဆိုလို့ရှိရင်အများအန်းကျွန်တော်တို့ဒီဟိုဒီကြံတဲ့နေရာတွေနဲ့မတူဘူးဒီဟိုလွတ်တော်ဘက်ကနေပြီးလွတ်တော်ကိုယ်စားလှယ်တွေကတကယ်ကိုရဲဝံ့နဲ့သူတို့ဖြစ်တင်တာဖြစ်ထိုက်တာတွေကိုပြန်ပြီးတော့ဟိုတို့ပြောတာခြေပတာတွေရှိတယ်အဲ့တော့ဥပဒေတစ်ခုတည်ပြီးတော့မှဆိုရင်ရန်ကုန်တိုင်းမှာအစိုးရနဲ့လွှတ်တော်ကြဘလို့ဆောင်ရွက်ကြတယ်ကျွန်တော်တို့အားလုံးသိအောင်တခြားကြိုက်တဲ့ဥပဒေပြောလိုက်ကျွန်တော်တို့ဒီဥပဒေတွေမဟုတ်ဘူးပေါ့နော်ဟုတ်ဟောပေါ့ဥပဒေဆိုရင်ဟိုမှာတော့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကသာတင်သွင်းဝင်ရှိတယ်ဆိုရင်ဥပဒေရှိတယ်အဲ့ဒါတွေကတော့အထူးသဖြင့်တော့အခွန်အခါနဲ့ဆိုင်တဲ့ဥပဒေနော်ရာသုံးမှန်းကျင်နဲ့ဆိုင်တဲ့ဥပဒေရင်းမျိုးဥပဒေဒါမျိုးတွေပေါ့နော်အဲ့နောက်ပြီးဒေတာနာစီမံကိန်းဥပဒေအဲ့တော့အဲ့လိုမျိုးအဲ့ဥပဒေတွေကတော့တိုင်းဆိုတာအဖွဲ့အမှလွဲအခြားသူကတင်သွင်းလို့မရဘူးပေါ့နော်မရဘူးအဲ့ဒါတပိုင်းပေါ့အဲ့တော့ဂျန်တဲ့ဥပဒေတွေကတော့ကျွန်တော်တို့တိုင်းအဆင့်
พื่อสีเดียร์นี่ติดตัวเงียบเลยสีเป็นอุบัติเหตุสีเป็นอะไรติดตัวเงียบเลยติดตัวเงียบสีเดียร์บ่เนาะแต่ช้าวันนี้ตบ้าบ้าเลยตัววันนี้ทานานี่วิโดตัวนั้นตัดสายเนี่ยอุบัติเหตุติดตัวเงียบสีเดียร์แล้วคนนั้นก็แต่ในใจสัวเพื่อนมาตัดติดตัวเงียบสีเดียร์อุบัติเหตุก็รวยรู้จันเนี่ยอุบัติเหตุก็รู้ตัวตัวกูจะเลือกเอาเช่นนี้เลยติดตัวยาเลยสัวเพื่อไปติดตัวประตูมาสู่ติดตัวยาเลยแล้วดีสีเป็นสัวเลยมาได้ก็ยังประตูมาสู่ติดตัวยาถ้าไม่เลยดี process ยากูพิจารณา process ก็รอดาโอ้สัวพ่อยานี่วิโรดาจนเราซีเบียนี่วิโรจนเราเต็งอะไรต่อไปบ่แล้วดาลิโอเลยน่าเลยสิจีนะโอ้บ่ก็แล้วตัวกูเลยนี่ว่าไปเต็งเงี้ยสิเดี๋ยวดูพี่ยานี่วิโรยาวสุดเลยฮะพี่ตอนนั้นมีเดียสิแม่มาพี่ยานี่วิโรเลยเต็งเงี้ยสินายงานน้าเลยเต็งเงี้ยแต่ไม่ตัวเราตัวเราเลยดาเต็งเราไม่ยาวบ่เนาะตัวเรานายงานน้าเดียวนี่เนี่ยพี่ยานี่เดียวนี่เนี่ยพี่ถ้ามุสิบสัสไซดีลูกมุชิจูพอดีตะคุนี่เนี่ยพี่ตัวเราลีลาทาร์เนี่ยปัตตาบีอุบิตะคุเต็งเนี่ยเต็งเนี่ยสุดเองเต็งแล้วเนี่ยเราหนักคู่หนักคู่ชีเลยนั่นหมายถึงเนี่ยเราตั้งใจอยากกู้ทะเลเดียวอยากกู้อะไรอยู่ดิเส้นเต็งเว้นเต็งข้างโน้ยอะไรถามผมเองตั้งใจอยากคอมดีทุกคู่แล้วเราคอมดีชีคอมดีทุกคู่เต็งเนี่ยคอมดีทุกคู่เนี่ยเชื่อเสียบอยู่เต็งข้างโน้ยอะไรเราพูดยังไงก็รอที่เต็งเว้นชีเลยสุดท้ายกี่สามมาจนเราปีโอเซฟเซอร์สายดีอยู่เลยอะไรตีดีจริงเลยตลาโอ้ทุกตัวกู้ทะเลเว้นเต็งมาแล้วสบายเว้นเต็งมาแล้วมาหัวบุญเนาะสบายทุกจันนารู ID คอมพูดดีทุกคู่ชีเลยไอ ID พูดดีทุกคู่ ID เนี่ยบัตรเดอุบัติเหตุเต็งเนี่ยนะก็ป่าตากูยีซวยพี่เนาะดีตลอดกูเนี่ยเตียวๆดาหมอคอมดีทุกคู่ฉိတ်เสร็จพี่เต็งแล้วซนแล้วดาเต็งขึ้นชื่อเลยพี่တော့มาดาคอมดีอ่ะเลยลักษณะเนี่ยพี่เห็นตลอดเต็งมั้ยไอ้มามาตลอดกูเลยวามีซุ้นนี่มั้ยโซยินดาหาอุบัติเหตุผิดละไหนในฐานะนี้ชื่อดาบ่เนาะโอเคครับครับดีเราซีเมนดีหาว่าเราหมู่จ้างบ่เนาะหมู่จ้างโกจี้ได้แต่คําอตอทุเนี่ยได้บ่เราก็ดี2008แล้วก็ชื่อได้ซีเมนดาซีเมนอเสร็จมั้ยชื่อได้ฉะนั้นคาจ้ะเราကျွန်တော်ကြည့်ကြည့်တော့တော်တော်များများအရန်အသေးစိတ်တွေဟိုအရန်နိုင်လုံးသလားလို့ပေါ့နော်ဟိုနောက်တော့နောက်တစ်ခုကဟိုဘာလဲဆိုတော့အဲ့ဒီအထက်မှာကျွန်တော်တို့တွေ့ရတာကျွန်တော်တို့ဒီဟာမတိုင်ငယ်မူကျန်းထွက်လာတဲ့ခါမှာကျွန်တော်တို့တွေ့ရတာစီပင်ကစီးပွားရေးနော်လုံးတော့မလားဆိုတဲ့ဟာမျိုး policy အတန်တွေကျွန်တော်တို့ social media မှာတက်လာတယ်ဆိုတဲ့ခါကျတော့မူကျန်းထွက်လာတဲ့ခါကိုကြည့်လိုက်တဲ့ခါအခန်းပါတယ်ပေါ့လေဆိုတော့တကယ်တီးပြလိုက်တဲ့ခါကျတော့အဲ့ဒီဟာဖြုတ်လိုက်တယ်ဆိုတော့ဆိုတော့ပထမရွေးချက်ကပါလေကျွန်တော်သိကျင်တာစီးပွားရေးလုပ်ပိုင်စီးပွားရေးလုပ်ပိုင်ခွင့်စီပင်ကိုပေးတယ်ဆိုတော့ဘာကြောင့်အဲ့လိုဖြစ်တာလဲဘာရွေးချက်ရှိရဲ့အဓိကကတော့လေဟိုစသော်ဟိုစာအုပ်ကြီးထူတဲ့အကြောင်းပြောရမယ်ဆိုလို့ကျွန်တော်တို့တို့လည်းဆက်ဆံခြင်းမြင်နေရတော်တော်လေးစိတ်ပြက်ပါတယ်ဘာကြောင့်စိတ်ပြက်လဲဆိုတော့ဟိုဥပဒေစာအုပ်နဲ့မတူတဲ့ပြင်သူကဟိုနှီးဥပဒေတွေလည်းပါတယ်ပြီးတော့ဟိုစိုက်စာကုန်းရေးထားတယ်လို့တွေလည်းပါတယ်ဆိုတော့အရန်ကိုဖွဲ့နှွယ်ပြီးကျွန်တော်တို့တော်တော်ဖြုတ်လိုက်ရတာကြီးလည်းရှိတယ်ပေါ့နော်ဟိုပြီးတော့အဓိကအရေးကြီးတဲ့ဟိုရည်ရွယ်ချက်တို့ဘာလို့ကြာတော့အခန်းသီးသန့်အနေနဲ့မပါတာမျိုးတွေကျွန်တော်တို့ပြန်ခွဲထွက်လိုက်ထည့်လိုက်ရတာကြီးရှိတယ်နောက်ပြီးတော့အဲ့ဒီဟိုဘောစီးပွားရေးလုပ်ငန်းတွေကိစ္စပေါ့နော်ဆိုတော့ဟိုဘောစီပင်မှာအခုဆိုဌာန20ကျော်ရှိတယ်အဲ့ဒီကနေပြီးတော့မှအခုဖွဲ့စည်းပုံမှာပြောင်းလိုက်တယ်။ तू อ่ะဟို तू ကတော့ပထမတုံးထားတာအာဏာပိုင်အဖွဲ့လို့တုံးထားတယ်။အဲ့တော့အာဏာပိုင်အဖွဲ့ခုနှစ်ဖွဲ့ရဲ့ပြီးတော့ဌာန3ခုရဲ့စီးပွားရေးလုပ်ငန်းအဖွဲ့စည်းဆိုပြီးတော့4ခုဆိုပြီးတော့သူတို့တင်လာတယ်ပေါ့နော်။ဆိုတဲ့အခါကျတော့အဲသူတို့အနေနဲ့တော့စီပင်ရဲ့လုပ်ငန်းတွေကိုပို့ပြီးတော့ပေါ့နော်ထိထိရောက်ရောက်အဲလုပ်နိုင်အောင်လို့အခုလက်ရှိမှာလည်းတကယ်တမ်းပြောရင်ကောက်ကွင်းတို့ဟိုဘန်တို့ကစီးပွားရေးလုပ်နေတာပဲပေါ့နော်။အဲ့တော့ဒါတွေကိုသူတို့ထည့်မယ်ပေါ့နော်။ထည့်ပြီးတော့လုပ်ငန်းတွေပို့ပြီးတော့ထိထိရောက်လုပ်လို့ရအောင်ဆိုပြီးတော့ဥပမာအခုဆိုလို့ရှိရင်ကျွန်တော်တို့ကလမ်းတစ်ခုဆိုလို့ရှိရင် contract ပြန်ပေးရတယ်အခုစီပင်ကဒါတွေလုပ်မယ်ဆိုလို့ရှိရင်သူတို့ရဲ့ဟိုပါ control တစ်ခုလည်းအောက်မှာစနစ်တကျဖြစ်မယ်ပေါ့ဒါပေမဲ့ကျွန်တော်တို့တစ်ဖက်ကပြန်စဉ်းစားကြည့်တဲ့အခါကျတော့စီပင်ဆိုတာတကယ်တော့ဝန်ဆောင်မှုပေးရတဲ့ဌာနပဲဖြစ်ရမယ်အဲ့တော့အခုလောလောဆယ်မှာတော့စီပင်မှာဟိုပြောရမယ်ဆိုလို့ရှိရင်စီပင်ဆိုတာတော်တော်လေးနာမည်ကြီးပါတယ်ဆိုတော့ဒီစီးပွားရေးကိစ္စတွေရော corruption တွေရောဘာတွေရောညာတွေရောနဲ့တော်တော်လေးနာမည်ကြီးတဲ့အခြေအနေမျိုးကလည်းရှိနေတော့ဒီလိုမျိုးစီးပွားရေးလုပ်ပိုင်ဝင်ပေးလိုက်ရင်ကျွန်တော်တို့ကနှစ်ချက်စဉ်းစားရတယ်။ဒီမိုကရေစီနိုင်ငံမှာစီပင်ဆိုတာတကယ်တော့အစိုးရပဲ။ဆိုတော့ရန်ကုန်တိုင်းအစိုးရတဲ့ကဒါဟိုဝန်ကြီးဌာနကြီးတစ်ခုပဲ။အဲ့တော့ဒီမိုကရေစီနိုင်ငံမှာအစိုးရကိုယ်တိုင်စီးပွားရေးလုပ်မှာလား။ဒါဆိုလို့ရှိရင်သူကအပေါ်ကနေချုပ်ပိုင်လိုက်မယ်ဆိုလို့ရှိရင်တကယ်ကျွန်တော်တို့ဟိုစီးပွားရေးမူဝါဒစနစ်ချက်တွေမှာလည်းပါတယ် SME အားပေးမယ်လို့ပြောတယ်။လုပ်ငန်းအသေးလေးတွေဘယ်လိုရှင်းပြနိုင်မလဲ။အစိုးရကလုပ်ပြီဆိုမှတော့တိကျတဲ့လုပ်ငန်းအသေးလေးတွေမရှင်းပြနိုင်တော့ဘူး။နောက်တစ်ခုစီပင်ကိုလုပ်ပိုင်ခွင့်အဲ့လိုစီးပွားရေးလုပ်ငန်းတွေပါပေးလိုက်လို့ရမလားဖြစ်နိုင်သလားဆိုတဲ့ဟာမျိုးကျွန်တော်တို့ပြန်စဉ်းစားပြီးကျွန်တော်တို့ကလွှတ်တော်ဆိုင်ဘက်ကရောပြီးတော့ကျွန်တော်တို့ပညာရှင်တွေနဲ့ခေါ်ယူဆွေးနွေးတဲ့အချိန်မှာဒီကိစ္စကိုလုံးဝကိုပဲကျွန်တော်တို့သဘောမတူကြဘူးအဲ့ဒီကြောင့်မို့ကျွန်တော်တို့ကအဲ့ဒါဖြုတ်လိုက်တယ်ပေါ့နော်
ช่วงไรตัวกู้สูรุ่ยเชนอาณาบ้านพ่อสูรุ่ยนายเมื่อเลยจะมาลุกยาวไรเดอร์อาณาลงงานดาวงานพ่อรีพีตัวเลยพี่รอฐานะตรงคู่เนี่ยสุดอารมณ์เซกูบ่เซกูเวจันหน่อยทำไมไอ้มาจะมาลุกตีมีเชนไรตากันนักกู้ว่าฐานะนักเซจอชีทำไมที่นักเซจอเรียจะชูฐานะเรียที่ไปเที่ยวมาพ่อสีผมอยากไปลุกยาวเวมาเลยสุดอารมณ์กู้เชนนี่จะมาลุกตีตัวมีเชนเลยบ่ส่วนแล้วที่กองเทพพ่อแม่ไปมาดีฐานะเรียดีพ่อสีผมเนี่ยอันนี้ไปลุกยาวไปลุกยาวไปเนี่ยไปลุกทำเนี่ยสุดอารมณ์ดีเลยด่าเราแล้วแล้วดูเกจ้าโอเคแล้วดีเจ้าเราดีอาลูดีนั่งงานดียังคงได้ด้วยมันนี่เด้นั่งงานตาอาลูแต่เซชันเนี่ยพี่ๆดูได้ด้วยยังจีเด็กเกจ้าเจ้าเราดีเจ้าหน้าบ่เนาะดีซีเมียโซลูชันคุณในฟงนักหน้าไปว่าอะไรที่มาเจ้าเราคุบารีตีทารมเนี่ยดีซีเมียอุบลียาแต่เวลาวิสุเอบารีบารีลารมเนี่ยดีก็ยังจีเราดีเจ้าเรากูเลชี่เจ้าเรายังคงได้สวาพเวตัวนี้ละยังคงได้ซีเมนยังคงมีรอซีเมนบ่เนาะโอ้โหมีรอเนี่ยต้ายเนี่ยแหละคั่วเปียวบ่รอดูเลยเจ้าเราอ่ะยังคงมีรอซีเมนสรว่ามีรอเว้ยเปียวต้ายต้ายต้ายต้องอ่ะ45ตัวเนี่ยใช่บ่เนาะ33จ้ะ33 sorry หัวเปียบ้า17คู่ไม่ป่าวเนาะพี่แล้วโกโก้จ้วงไม่ป่าว17คู่ก็เป็น33ด้วยเป็นด่าตัดยอมมั้ยอุบลีบ่เนาะแล้วยังคงมีรอซีเมนด่าอุบลีบ่อ่อไอ้อุบลีมาไอ้อุบลีย่าเราเราอ่ะซีเมนด่าไอ้คอมมิตี้โหตัวอาจารย์อุบลีบ่เนาะอาจารย์อุบลี6ยောင်းเนี่ยဖွဲ့စီရတယ်ဗောနော်အဲ့တော့ပြည်ဟိုပြည်သူလူထုရွေးကောက်တင်မြောက်တာ4ယောက်ဟိုခန့်အပ်တာ5ယောက်ဗောဒါပေမဲ့အဲ့ဒီဟာအခုကျွန်တော်တို့ပြင်ထားတာပြည်သူလူထုရွေးကောက်တင်မြောက်တဲ့သူများအောင်ဆိုပြီးတော့6ယောက်ဟိုကျွန်တော်တို့ကကျွန်တော်ပြင်ထားတယ်ဗောနော်အဲ့တော့ဒါပေမဲ့ခုနကလက်ရှိဖြစ်ပြနေတဲ့ပုံစံလက်ရှိကော်မတီမှာပြည်သူလူထုရွေးကောက်တင်မြောက်တဲ့4ယောက်ကမရှိဘူးဖြစ်နေအခုမရှိဘူးမရှိဘူးရွေးကောက်ဝင်မလုပ်ရသေးဘူးအဲ့တော့စီဗင်အစိုးရတက်တာလာနှစ်နှစ်ကျော်နေပြီဗောနော်ရွေးကောက်ဝင်မလုပ်ရသေးတဲ့အကြောင်းလို့စီဗင်ကော်မတီကခန့်အပ်တယ်နဲ့ပဲသွားနေတယ်ရွေးကောက်ခံတဲ့လူတွေမရှိဘူးမရှိဘူးဆိုတာဒီစီမင်းရန်ကုန်မြို့စီမင်းသားရဲ့ကော်မတီမှာလည်းမဟုတ်ဘူးနော်မြို့နယ်တွေမှာလည်းမရှိတော့ဘူးအရင်တော့မြို့နယ်တိုင်းမြို့နယ်တိုင်းမှာ300 300ရှိတယ်ခရိုင်မှာလည်း300ရှိတယ်အဲ့ရွေးကောက်တင်မြောက်တဲ့လူတစ်ခုမှတစ်ယောက်မှမရှိဘဲနဲ့သွားနေတာနှစ်နှစ်ကျော်နေတယ်အဲ့ဒါကြီးကကျွန်တော်တို့ကတော့ဒါမဖြစ်တဲ့ကိစ္စတစ်ခုမဖြစ်တဲ့ဘီဒီမိုကရေစီနိုင်ငံတစ်ခုကိုသွားမယ်လည်းပြောထားသေးတယ်ဒီမိုကရေစီနိုင်ငံကိုကျင့်သုံးမယ်လည်းပြောထားသေးတယ်ရွေးကောက်တင်မြောက်တဲ့သူတွေကိုဒီတိုင်းလျှော်ထားတာပေါ့နော်အဲ့ဒါမျိုးမဖြစ်တဲ့တော့ကျွန်တော်တို့ကတော့ရွေးကောက်ကိုအမြန်လို့လုပ်စီရင်ကျွန်တော်တို့ဒီလွတ်တော်အနေနဲ့ဒါဒီကိစ္စတွေမှာအရင်လောသွားတယ်ဆိုတော့လေအဲ့ဒါလည်းပါတယ်ကျွန်တော်တို့ကပဲဒီဥပဒေကြီးကိုအတိမပြုတ်နိုင်လို့ရွေးကောက်ခံရမလို့ဆိုတာမျိုးထပ်ဖြစ်မှာဆိုလို့ဒါကြောင့်လည်းတိတ်အားမရပဲနဲ့နည်းနည်း pass လုပ်ပေးလိုက်ရတယ်ပေါ့အဲ့တော့ကျွန်တော်ထင်တယ်တိတ်မကြခင်အချိန်မှာရွေးကောက်ပွဲလာပါတော့မယ်အဲ့တော့ဟိုကျွန်တော်ကတော့နီးပြီးဥပဒေတွေပါတယ်ရေးဆွဲတာအချိန်တွေပါယူရင်အလွန်ဆုံးဒီဒီဇင်ဘာပေါ့ဒီဇင်ဘာမှာကျွန်တော်တို့ရွေးကောက်ပွဲကိုကျွန်တော်တို့လုပ်ဖို့ကျွန်တော်တို့လည်းတိုက်တွန်းမယ်ဒါလုပ်လဲလုပ်စီရင်လည်းဟိုနေ့ကပဲဆရာမကြီးတမ်းမြောင်ရတယ်ဒါကွန်ပျူတာကလည်းပြောသွားတာရှိတယ်ဒီဇင်ဘာလောက်လောက်သူမှန်းတယ်ပေါ့နော်အဲ့တော့ဒီမှာလည်းပဲခုနကအရင်တော့ဆိုရင်တော့တိုင်အောင်တယောက်ပဲမဲပေးခွင့်ရှိတယ်အခုကျွန်တော်တို့ပြင်ထားတဲ့ဥပဒေရာ16နှစ်ပြည့်ပြီဆိုတာမဲပေးခွင့်ရှိတယ်ဒီကျွန်တော်တို့ရွေးကောက်ပွဲလိုပဲရွေးကောက်ပွဲလိုပဲ general election လိုပဲเนาะဒါပေးပိုင်ခွင့်နောက်ပြီးတော့နောက်တစ်ခုထူးခြားတာကဝင်ပြိုင်မဲ့သူနော်ဝင်ပြိုင်မဲ့သူကလည်းအရင်တော့ဆိုရင်အသက်တွေကတက်မှတ်ထားတာ35နှစ်တို့40တို့55တို့35နှစ်ကျော်မှပဲဒီကွန်ပီဝင်နေဟိုဝေးရွေးပိုင်ခွင့်ရှိတယ်တက်ကြီးတော့အသက်ကြီးအခုကျွန်တော်တို့ပြင်တာအခုပြင်လာတဲ့အချိန်မှာကျွန်တော်25နှစ်ပေါ့နော်25နှစ်ကအငယ်ဆုံး25နှစ်ကြော်ပြီဆိုတော့ဘယ်သူမဆိုရန်ကုန်မြို့တော်မှာလည်းပြိုင်နိုင်တယ်မြို့နယ်တွေမှာလည်းပြိုင်နိုင်တယ်ဆိုပြီးပြောတော့အဲ့လူငယ်တွေကိုလည်းပဲဒီနေရာတွေဝင်ပြီးရွေးခန့်နေတယ်ဒါနိုင်ငံရေးပဲလားဟုတ်ကဲ့တော့ကျွန်တော်နှစ်ခုကျွန်တော်တိုက်တွန်းနေတာမဲပေးဖို့လည်းတိုက်တွန်းနေတယ်ဟုတ်ကဲ့တော့ဒီစီမင်းရွေးကောက်ပွဲတွေဒါဖြစ်လာမယ်ဆိုရင်ဒီစီမင်းရွေးကောက်ပွဲတွေမှာထွက်ပြီးမဲပေးကြဖို့နော်နောက်ပြီးတော့တကယ်အစွမ်းဆောင်ရရှိတဲ့တကယ်အရေးချင်းရှိတဲ့လူငယ်အနေနဲ့လည်းကိုကိုကိုဒါလုံနိုင်မယ်လို့ယုံကြည်ရဆိုရင်နော်မြို့နယ်အဆင့်ရှိမယ်ပြီးရင်မြို့တော်အဆင့်အထိလည်းရတယ်တော့အဲ့အဲ့ညာဝင်ရွေးခံဖို့နောက်ပြီးတော့ဘယ်တော့ဖြစ်နိုင်လဲဆိုတော့ပြည်သူလူရွေးကောက်တင်မြောက်တဲ့သူကအခုဒုမြို့တော်ဝင်နေရာမှာတော့ကျွန်တော်တို့ဖြစ်နိုင်ကြီးကျွန်တော်တို့ရှိဖို့ဒါဒီအထက်မှာတဲ့သွင်းရေးဆိုတော့အဲ့တော့ကျွန်တော်အဲ့နှစ်ခုကိုဒါတိုက်တွန်းညင်ပါတယ်ပြည်သူဆိုတော့ဒီကျွန်တော်တို့ဟိုခဏကိုနေဖုန်းလက်ဆွေးနွေးတာတော့တော်တော်ပြည့်စုံတယ်ကျွန်တော်တို့ဟိုနောက်ထပ်သိကျင်တာဒီတဲ့ပို့ပြီးတော့ဟိုလင်းနေဘာကြောင့်ကျွန်တော်တို့ကကျွန်တော်တို့ပြည်သူရအောင်မှာမဲပေးရမှာအင်မတန်ကြောက်တာလားဘာလဲမသိဘူးသွားကြင်ကြောင်းမပေးကြင်ကြောင်းထားလိုက်ပါတော့ general election မှာတော့မှတိုင်းပြည်လုံးအတွက်ခေါင်းဆောင်တွေရွေးမှာတော့မှမဲပေးတဲ့ဒါမဲပေးတဲ့သူအရေးအတွက်ကဟိုနဲတယ်2015တော့များပါတယ်တိုးတော်လည်းဒီလိုစီပင်လူကြီးတွေစီပင်အဆင့်လိုက်တောင်ရှိတဲ့လူတွေကိုရွေးချယ်ဖို့အတွက်ဘာကြောင့်ကျွန်တော်တို့ကမဲပေးဖို့လိုအပ်တယ်လဲမဖြစ်ရတာနည်းနည်းတော့တိုက်တွန်းပေးပါကျွန်တော်တို့ကလေဒီလားအဟိုဘာကြောင့်လိုအပ်တယ်လဲလို့ပြောရမယ်ဆိုလို့ရှင်တော့လေကျွန်တော်တို့မွေးကလေးကတည်တဲ့ဒီကိစ္စကြီးတော့များစီပဲနဲ့ပတ်သက်တယ်အဲ့တော့ကျွန်တော်တို့လည်းလွတ်တော်ကိုယ်စားလှယ်သာပြောတယ်စပြီးတော့ကိုယ်စားလှယ်ဖြစ်လာတဲ့ကလုတ်လိုက်ရတာစီပင်အလုံးကြီးပဲဆိုတော့တခါတရံကြောင့်လို့ရှင်ကိုယ့်ကိုလွတ်တော်ကိုယ်စားလှယ်မှန်းတော့မေ့နေဆိုတော့မိုးလင်းနေတာဟိုမိုးလင်းနေတာလေဟိုရေမြောင်းပိတ်တာအစားအမိုက်ကိစ္စအစားဟိုဟာလေကိုယ့်အိမ်မှာဟိုပါဗောနော်ဟိုအိမ်ပြင်တာအစားအကုန်ကိစ္စအတိုင်းကစီပင်နဲ့သက်ဆိုင်တယ်
ตั้งแต่เนี่ยเปลี่ยนหัวสิ่งสุดแล้วแต่ก็หัวเซอร์วิสฐานะพี่อ่ะไหมแต่ก็หัวปีดูเรื่องวันสามหมู่เป็นวิเศษฉันตามหมู่เป็นอะไรเนี่ยฐานะพี่อ่ะมาตัวเป็นแม่จะมาดูนั่งยังเย่เชนี่ยาเคสสักสิ่งส่วนยูนิฟอร์มวุฒิทายงูจิมยาจะมาดูเงี้ยว่าอะไรที่ได้มาจิมยาโอ้ไอยูนิฟอร์มเนี่ยสูรุ่งเช่นอ่ะที่ยูนิฟอร์มเนี่ยสูรุ่งเช่นอ่ะรูปโอ้ก็ห้องมาเซอร์สันมูรูที่ดูมีเวทเองไงล่ะลิส่วนกูเชนี่มาจะมาดูกลูกลูเวทกูเชนี่เลยสิเลยกูเซชันเนี่ยพอรู้ว่าไอสิ่งใจจ้าเนาะเออเปล่าไม่สูรุ่งเช่นสิ่งง่ะจะมาดูอันย้ายไปปีดูด้วยลูกปีสิ่งอะไรสักสิ่งเลยลูกกูเลยลูกปีอ่ะไหมพี่เราจะมาดูยังคงมาสูรุ่งเช่นยังคงได้เนี่ยโอ้วิ่งวิ่งต้องบอกว่าบอกนะวิ่งวิ่งลิบงต้องมองสิ่งง่ะล่ะแต่สุดยอดแต่สุดยอดวิ่งวิ่งลิบงต้องมองสิ่งง่ะล่ะเลยพี่เราสิ่งง่ะเลยไอ้ที่เป็นเส้นนี้เนี่ยต้องบอกมองหน้าปงกูปีดูรีเซฟส์ตัวกูเปลี่ยนตรงนี้เลยยังคงอยู่เลยมาสิเดี๋ยวแลนด์เนี่ยมันมีเงาเนี่ยไม่กี่สัปดาห์ก่อนสิบเป็นประเจนตัวละไอ้ตัวจังหวะสิบเป็นส่วนยังยี่จีไอ้ยังยี่จีเดี๋ยวฐานะทุกคู่เจอตัวจังหวะเพราะว่าลุ้นมันมันมาการลุยแต่ตัวลุ้นเนี่ยถ้าเราสามุ่งเลยพี่นายเนี่ยพี่ดูเลยเมื่อสามุ่งมาเป็นเนี่ยพี่ดูสิ่งมันเช่นมาตามพี่สิ่งไม่กี่สัปดาห์มีอะไรพี่สิ่งไหนเนี่ยส่วนกูสูรุ่นจีเลยสิ่งเดียวเช่นไม่กี่สัปดาห์มีรองสิ่งเดียวสนิทจังเลยเนี่ยสิ่งตัวกองมาลงไหนมาลงไหนเนี่ยก็จะรู้สิ่งเดียวก็เลยเสียมีเช่นดาวอู่แล้วตอนแรกเราพิจารณาก็เลยเสียมีเช่นดาวถ้ามีอะไรสนิทจะสีมันคำว่ามือยันรู้อะไรสีเป็นอ่ะไอ้เราเอายี่จีเดียสีเป็นมีอะไรเสียงอาสาบิดูอ่ะป่ะเลยพี่เราจะมาดูมีอะไรคอมเมดี้บ่คอมเมดี้เวนิสโซลูชันยังกูมาสีเต็มยาโอ้ยี่รุ่นยี่กันโอ้อาบอกนนี่ยาสเปมันเต็มยาก็สีเป็นยี่มีบางยาส่วนเนี่ยมาสีเลยน้องส่งเองก็ยังกิจการสีเป็นงาตัวเลยไอ้เราแม่แม่แม่กันลุยมีอะไรลุยชิ่งตีจ่าเลยยังกูเก็บมาไอ้ช่วยจังหวะจะมาดูว่าสีเป็นมาแม่แม่กันไงตะเก้กูเสดนาทาวิลงไหนเนี่ยนายไงยี่ยาเลยเสดนาทาวิลงไหนเนี่ยตุลิชิอาเมปีนยาปีนยาเชียนสุเรตขามาเลยจะมาดูว่าโอ้อาบอกตีน่าเลยปูกาวน่าบ่เนาะแต่เป็นแม่จะมาดูว่าโอ้อาบอกโอ้ปีดูด้วยสุเรสี่ลีเนี่ยเชียนเสดนาปะว่าลงกูยิ้มตุลิมีอะไรเลยสรุปจะมาดูปีตุลีพระเจ้าที่สิบเอ็งยังยืนจีเลยกูยืนไล่เดียตัวกูมีเนื้อเส้นกูเองเชื่อใจมีเอาไปด่ากันสาลูแต่แกกูมีรอยจะคูลงกี่สายเดียดเส้นเส้นตัวตาวันอยู่ตัวแม่ตุลีกูมาแม่ตัวแม่ไปลุ้นเองกูเลยเป็นยังน่าตัวมาถ้าจะมาดูจะมาดูยังกูในเนื้อส่วนยังสิบเอ็งดีมวยกระยาตีดีโมเลโมโชสิบเอ็งเนี่ยสัตย์สัญญาว่าเลยถ้าจะมาดูยังยืนจีถ้าจะปีตุลีอะไรไม่พิมพ์ในกูไม่เป็นมาเลยโอเคจันนารู้ดีฮาร์ดยืนจีเลยด้วยจ้าดีดีเอาเปลี่ยนชุบเช่นเอานับเด็กก็มาจ้าเกมามาจ้าเกมลาไปมาสิบเอ็งเส้นเส้นเนี่ยเนี่ยมาดูเราเนี่ยส่วนยุคก็ไปลาเราไหมเนี่ยส่วนตัวเองจะซื้อมาเตี้ยเอาไปเลยไปกันสิเลยคืออุบลิเตียแต่เส้นเส้นเนี่ยพี่พี่ดูได้เด็กแก่กูทุกเดือนยุคก็ไปอันนี้ดูจนเราไม่ไปกันสิตัวพี่กูนี่เนี่ยป้าวันนี้ว่าลาป้าวลูกเป็นไหมก้าวลูกเป็นไหมก้าวสองยุ่งเช่าเรายุ่งเกินสิตัวพี่ถ้าจะเช่าเนาะดูดีอะไรเช่นกันดูได้แต่เส้นงานเนี่ยพี่พี่ดูได้เราวันยาวเช่นเดียวกันสิเลยเราไปดูมาสู้ไปดูมาสู้จ้ามาไม่ยุ่ยลืมบาดามีวันยาวเช่นเดียวกันสิเลยไอ้เนี่ยเช้าเย็นจะได้จังอารมณ์ไม่เป็นบุตรเปลี่ยนท่าบาดเด็กแก่กูทุลุยก็ไปนี่ดูไปเสกูมวยไปจ้าบาดามันจะสีเป็นดีเรานี่ดูดูว่าเสสันนี่อะไรโอ้ท่านาจีพี่เด็กตัวจ้ามีจีด้าพี่เด็กแล้วเราเราเปลี่ยนก้าวเช่นนั้นก็เราดีมูจันทวดเดอทวดตรงเชิงงานในดูเลยเราดียาเพื่อพูดสิเลยเด็กแก่กูโอ้ดีมิวรอกางเสียเจเนี่ยพอไอ้ซีเนี่ยอาจารย์พูดอะไรสิเลยซีเป็นเนี่ยปัตตานีเรามากางมากางอะไรอาจารย์อ่ะมีอะไรบ้างเนี่ยสุดแล้วบ้านเราเลยสุดเจ้ารู้ดีได้ไหมเจ้ารู้โอ้มีอะไรด้วยมีอะไรอะไรหาอะไรมากางอะไรด้วยมีอะไรของกางอะไรสีกางสีไหนมาเลยตัวอาจารย์พูดอะไรเท่ามาเจ้ารู้คุณทีวีได้เด็กอุบลีมาเลยไปสมัยข้าดังเอาเนาะเจ้ารู้มิวรอกางเบาเว้ยแต่ข้าพี่ดูว่าอยู่เฉยเดียวกันสิเดียวชาวตัวต่อเลยตัวจันทุดาก็มิวดองอปาวเองอาลงโง่จันทร์สุวรรณขันดามาทาร์เป็นอาลงโง่เสด็จอุลงโง่เสด็จอุทามิสเป็นบ่เลยด่ายี่ดอกอะไรต่างต่างบ่อาลงโง่ขณะเบื่อไปเลยสัญญ์สัญญ์นี่เนี่ยไปยุ่ยเช็ดเต็มยาวเต้นเนี่ยสุวิรามาจันทร์พิวเลยหามิวจันทร์รู้จาวเลยจันทร์ว่าเราดีพิวพิวตัวมีพี่เดียวจังโอ้โหด่าจันทร์ว่าไอ้ลูกเส้นสามหัวมันตลาจันทร์รู้ว่าตีจันทร์อะไรส่วนอันนี้จะกับอะไรอันนั้นจะกับบ้านจังสุวิรามแค่เดี๋ยวหากูเทท่าบุลุ่ยตีด่าเลยดีอุบลียาดีดีประมาณดีพี่วิเดประมาณพยายามยิ่งเชิงกับอีต้องได้ไหมส่วนกูเนี่ยโบราณเป็นลมยังไงบ้างอ๋อปัจจุบันนี่เนี่ยเราด่าดีดูเรียนมีเราคนกูรังยุ่ยเจนนะบ้านอ่ะแล้วอะไรมันนั่งอุบลียาลุลุ่ยยาดีบ้านอ่ะจันทร์ดียังโอ้ตอนนี้ได้ตัวมุกินเนี่ยสู้อาเพื่ออุบลีมาว่าธรรมดาละดียังโอ้ตอนนี้มันได้ตอนนี้ท้าวเช่นเนี่ยเส้นสั้นเลยอ่ะท้าวเช่นมั่วกับดีดีอะไรบ้านอ่ะแต่ตอนนี้ได้ตัวมุกินเนี่ยสู้อาเพื่ออุบลีมาชีเลยบ้านไอ้ฮาลีมาป่าละท่านเอาเชื่อมาเราไม่ป่าไอ้มาป่าละก็ป่าเลยสิเราคนนั้นแต่เมื่อไรกูรังอ่ะยังงูเนี่ยมันจะดีกว่าด้วย
มิวโรวินเตียวกูวันนี้เตียวกูวันนี้เดี๋ยวบอกมิวโรวินเป็นแค่อะไรสักหนูป่าอะไรแล้วเตียวเลยดีมิวโรวินกูรันยูจินเนาะดีอาดีอุบลีตัวเปลี่ยนมาอย่างดีสิเป็นไม่ใช่สิ่งที่เราใช่ดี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 มาอย่างได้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 ทุกคู่ก็แล้วทุกคู่ก็จะรู้ก็น่าจะกองลงยุ่งก็แข่งจะรู้มียาดีอยู่อย่างมียาอุตส่าห์ไปแล้วก็น่าลงงานเนี่ยเสียเสียเลยลงงานเนี่ยเสียเสียได้ข่าวมาช่วยกิจการมาดีสิ่งที่ท่านอะไรจีเจอะไรดีท่านอาจิมุลูดูมีว่าจันโรดีมากุศลนี่ได้ตัวแบบตัวมุจันโรดูแข่งอะไรบ่เพราะสุดลงงานโอ้ยลงงานจังจีลงงานจังจีลงงานนี่เนี่ยจะท้ายเลยว่ามาเออโซโลร่าเปล่าอารมณ์ปีนี้ดูยี่ก้าวได้ดูดีโอ้ดีลงงานเนี่ยเตะปีนี้มันจะมันตีได้ดูดีปีนี้บอสเซ่ดนาท้าไม่เนี่ยท้ายไม่ไอ้ดูดีอยู่แบบกองลงหัวหน้าไปเลยบลูมเลยสุดท้ายปงนั้นดูท้ายเรื่องจันโอเซนามกูเล่าใจส่วนนั้นจันโอรู้ว่าได้ลงงานจวนยันเนี่ยดูจันโอรู้ตัวแบบตัวนี้มูจันโอท้าได้เออไอ้ลุงท้าได้แล้วพี่เนาะโอ้ยังน้องว่าส่วนจันโอรู้ว่าถ้าง่ายเอาเลี้ยงมาปีนี้ดูยี่ก้าวได้มาได้เลี้ยงก็คีย์บอร์ดเช่นเราว่ามันอยู่ท่าไม่ใช่ไม่ปีท่ากูจะจันโอรู้ได้คีย์บอร์ดเช่นนี้เนี่ยดูดีอันนี้เราเป็นสาวจันโอรู้ว่าปีท่าเลยปีตัวยี่เช่นเดียวกันเดียวกันเดียวกันคีย์บอร์ดเช่นเดียวกันแต่ดูดีอันนี้เราเป็นพี่คนจันโอรู้ชีเราเปลี่ยนนะครับโอ้แม่เนี่ยปีตัวเรียดีมีเราเป็นกูรันยี่เช่นเนี่ยสวยหาจันโอรู้ได้แค่ไหนแต่เช่นมาเราได้ที่อุบลเปลี่ยนมีพี่นายเนี่ยแต่แม่อารมณ์ว่ายี่ก้าวแข่งนี่สวยกิจสารอ่ะได้เปลี่ยนเส้นทางบุตรเส้นทางบุตรเต้นเลยบ่าวเลยสิคนนั้นก็ลงงานที่บ่อยเนี่ยสั้นๆนี่เลยลงงานที่วันละวันแบบที่บ่อยพี่เลยนั่นคืออะไรจันทร์เรากูเลยสิเส้นทางท่าอ่ะปีนี้รู้ยี่ก้าวเต็มเลยดูประมาณน่ะช่วงสัปดาห์มีอ่ะจันทร์เราเลิกท่าเลยเช้าอย่างพี่ไหมไอ้เช้าก็เลยแต่คู่จันทร์เราเนี่ยเลยโอ้ขั้นเข้มสิ่งไหนนะยี่ก้าวไปเลิกได้ข่าวมาขั้นเข้มบางสิ่งไหนจ้ะยังว่าส่วนขยันเลี้ยงกูแต่ขยันเตี้ยวสุดเลยลีเนี่ยตรงนั้นตรงนู้นเนี่ยมาชอบอยู่อย่างพี่จอมไอ้ตรงนั้นตรงนู้นเนี่ยแม้แต่ในชอบคู่ควายอ่ะมั้ยชอบคู่ควายมาแม้แต่ในตะคู่เตี้ยวปนน่ะไม่อยู่อ่ะมั้ยอะแล้วขยายเนี่ยเราตั้วลงไม่ได้หรอกเนาะแล้วพี่แล้วเราก็ดีคอมเมดี้วินเนี่ยปีตรุยก็ได้มาได้คอมเมดี้วินเนี่ยพาวเวอร์ของเราเราก็ตู้ท่าได้บาบลูตู้ท่าได้ဆိုတော့အရင်တော့ခရိုင်ရှိတယ်အခုခရိုင်မရှိတော့မြို့တော်စီမံသားရဲ့ကော်မတီရှိတယ်မြို့နယ်စီမံသားရဲ့ကော်မတီလေးရှိတယ်အဲ့နှစ်ခုကတိုက်ရိုက်ချိတ်ဆက်ပြီးတော့ကျွန်တော်ဆောင်ရွက်တော့မှာအဲ့တော့ခုနကမြို့နယ်တွေမှာရေကောက်တင်မြောက်ခံရတဲ့3ယောက်ဟာရဲ့ပါဝါတခါတည်းဟိုမြို့တော်နဲ့တန်းပြီးတော့ချိတ်ပြီးတော့ကျွန်တော်တို့ဒါလုပ်ရမယ်အဲ့တော့မြို့တော်မှာလည်းပဲကျွန်တော်တို့ကမြို့တော်မှာရေကောက်တင်မြောက်ခံရတဲ့ကော်မတီဝင်တွေကဘာတွေဖြစ်လာမလဲဆိုရင်ဒီခုနပြောတဲ့အမပြောတဲ့လုပ်ငန်းတာဝန်ခံအဖွဲ့ရဲ့ဥက္ကဋ္ဌတွေဖြစ်လာမှာအဲ့မှာဥက္ကဋ္ဌအဲ့တော့ဆိုလိုတာကជីပင်မှာအရင်တော့ဆိုရင်ဌာနမှုတွေအများများပြီးတော့ဌာနမှုတွေကပဲပါဝါအကြီးတယ်အခုကတော့ကော်မတီဝင်တွေပြည်သူ့ရေကောက်တင်မြောက်တဲ့ဒုတွေကိုကျွန်တော်တို့ပါဝါပို့ပြီးတော့ပို့မြင့်တင်ပေးတာပေးထားတဲ့ structure တစ်ခုကိုဒါကျွန်တော်တို့ပြင်ထားပါတယ်ဟုတ်ကဲ့ဆိုတော့ okay အဲ့ဒါကျွန်တော်တို့နားလည်လို့ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီခဏကကျွန်တော်တို့အလွတ်ဆွေးနွေးတဲ့အထက်မှာပြစ်မှုပြစ်ဒဏ်ဆိုတဲ့ကိစ္စပါလာတယ်မတ်ကြီးပြဆွေးနွေးတဲ့အထက်မှာလည်းပါတယ်ဆိုတော့ပြစ်မှုပြစ်ဒဏ်အပိုင်းကိုလွတ်တော်မှာတကယ်ကိုထက်ထဲဝင်မဆွေးနွေးလိုက်ရဘူးဆိုတဲ့ဟာပါလာပြစ်မှုပြစ်ဒဏ်ကကျွန်တော်တို့ဘယ်သူတွေနဲ့ဆိုင်လဲအားလုံးနဲ့ဆိုင်ကျွန်တော်တို့နိုင်ငံသားရန်ကုန်မှာနေတဲ့39မြို့နဲ့မှာနေတဲ့ဟုတ်အားလုံးသက်ဆိုင်တယ်ဘာတွေပြစ်မှုပြစ်ဒဏ်ဘယ်လောက်ရေးကြီးတယ်ကျွန်တော်လက်တွေ့မှာရောကျွန်တော်တို့ကြားဘူးတာစီပင်ကတကယ်ကိုအရေးယူနိုင်တဲ့အဆင့်ရှိပြီလားဘာတွေ့ရလဲဟိုပထမ2013ဥပဒေမှာတော့ကျွန်တော်တို့ကဒီပုံမှန်68 69ကျွန်တော်တို့အလွယ်တကူညွှန်းတာပေါ့နော်ဆိုတော့ပုံမှန်68မှာဆိုလို့ရှိရင်အဟိုဟာပေါ့ဟိုတခုခုဟိုလမ်းဘေးဆေးတွေကပဲပြစ်မှုကျွန်းလို့ကျွန်တော်စိုက်ကားသမားကမင်းရဆိုတဲ့နေမြေမှာပဲနင်းနေကွန်ထရိုက်တာကြီးကပဲဟိုဟာပေါ့နော်ပြစ်မှုကျွန်းလို့သူကဟို1000ကနေ5000တန်ငွေ1000ကနေ5000ပေးပြီးတာပဲထပ်ပြီးကျွန်းလို့ရင်ပုံမှန်69နဲ့အရေးယူတယ်အဲ့တော့ကျွန်တော်တို့ကစီပင်ဥပဒေအစ်စ်လုတ်တဲ့ကျွန်တော်တို့ emphasize လုပ်ချင်ခဲ့တာကသူ့ဟာနဲ့သူပေါ့နော်ဥမာလမ်းဘေးဆေးတွေကိုဟိုဟာပေါ့ဟိုပြစ်မှုပေးမယ်ဆိုလို့ရှိရင်သူ့ရဲ့ဓာတ်ငွေရပုံစံတစ်မျိုးဟို6ထပ်တိုက်ကြီးစောက်တဲ့ကန်ထရိုက်တာကြီးကဟိုဟာပေါ့စီပင်ရဲ့ဘောင်ကိုကျော်လွန်ပြီးတော့ဟိုအိမ်ကိုပုံစံမတူဘဲနဲ့ကွဲလွဲပြီးစောက်တယ်ပေါ့အန်ဒါမျိုးဆိုလို့ရှိရင်သူကပြစ်မှုတစ်မျိုးဒီလိုဖြစ်စေခြင်းခဲ့တာအဲ့တော့အခုဒီဥပဒေမှာလဲသူကပြစ်မှုပြစ်ဒဏ်ကိုနောက်ဆက်တဲ့ဇာတ်ရည်နဲ့အဲ့လိုမျိုးတွေခွဲပြီးတော့ပေးလာတယ်အများကြီးပဲပြစ်မှုပြစ်ဒဏ်နေလဲ390ကျော်တယ်ဆိုတဲ့အခါကျတော့ကဏ္ဍတစ်ခုချင်းစီပေါ့ဥပမာအဲဟာလဲမြို့ပြနဲ့အိမ်ယာအဆောက်အုံကဏ္ဍအတွက်ကိုပြစ်မှုပြစ်ဒဏ်ကကာကြီးခဝေးခိုင်းငယ်ခါကြီးပြီးတော့ဟိုပန်းဦးရင်နဲ့အာကစားကွင်းဆိုလို့ရှိရင်ကာကြီးခဝေးခိုင်းငယ်ခါကြီးစသဖြင့်အဲ့လိုလေးတွေပါလာတယ်ဒါပေမဲ့ပြဿနာကကျမတို့ကအဲ့ဒါကိုအသေးစိတ်မဆွေးနွေးလိုက်ရဘူးသို့တော့ကျမတို့ရဲ့လွှတ်တော်ကဥပဒေကြမ်းကော်မတီကတော့သူတို့ပြင်သစ်တဲ့ဟာတွေပြင်လိုက်တယ်ပြင်းတဲ့နာရီဆိုဥမာအဖြစ်သူတို့တင်လာတော့ဆိုလို့ရှင်သူကထောင်တန်းနေပါပါတယ်ဆိုတော့ဒါမဲ့ဟိုတချို့ကိစ္စထောင်တန်းလိုအပ်တာမျိုးတော့မှန်တယ်သူပြင်မဲ့စီပင်ဆိုတာကကျမတို့လွတ်တော်ဆိုင်ဘက်ကစဉ်းစားတာ
ซีเมนต์สุดาวันสามุปียาเลยจ้ะเออแล้วปีดูแล้วก็เนี่ยท้องเนี่ยเชิงเจ้าหนุ่มจามอยู่เลยมาเล่าสิจ้ะเออแทงวิดีโอโต้ท่าเลยทำไมสับปีดูจู่หล่อเนี่ยหามิวโซลูชันจะมาดูว่าถ้าท้องแดงสูบปีดูอุบลีจังกอมดีอาที่ลูมิวลี่ได้เปลี่ยนไล่ตาได้สิเลยทำไมแม่เอออุบลีจังกอมดีอาเปลี่ยนท่าอะไรอยู่จะมาดูว่าลุดโตเลยเต็นออกมาตุยยาเลยสุดแล้วก็จะรู้จะมาดูไอ้มาสวยมีจริงมีแจงเงี้ยอะไรมาสวยนี่ละยาอะไรสิเลยบ่เนาะအခုဥမာဆိုလို့ရှိရင်ကျွန်တော်တို့သိချင်တာလေးတွေရှိတယ်ဥမာကားဟိုဟာလဲလမ်းထဲမှာကားရေမစေးရဘူးဆိုတာမျိုးပါတယ်ဆိုတော့ကိုယ့်ရဲ့ကိုယ်ပိုင်ကားကိုကိုယ့်အိမ်ရှိမှာရေစေးရင်တော့မှပဲဥပဒေမသိလို့ရှိရင်စီပင်ကလာပြီးကိုယ်ထန်တက်လို့ရတဲ့ပုံစံမျိုးဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကပြင်စေချင်တာဥမာဆိုလို့ရှိရင်စီးပွားအဖြစ်လမ်းမတွေပေါ်မှာကားရေစေးခြင်းမပြုရအစတပြည့်ဒီလိုစကားလုံးလေးကိုကျွန်တော်တို့ကထည့်ချင်ခဲ့တာရှိတယ်ကျွန်တော်တို့ဖက်လဲဖက်ထားတယ်ဒါပေမဲ့အဲ့ဒါလေးကျွန်တော်တို့ပြင်တော့မပြင်လိုက်ရဘူးပေါ့နော်ဆိုတဲ့အခါကျတော့ဒါပေမဲ့ဟိုဥပဒေကြမ်းကလည်းတော်တော်တော့ပြင်ထားလိုက်တော့ရှိပါတယ်ဥမာကွန်ဒရီထွေးတဲ့ကိစ္စဆိုလို့ရှိရင်ဘလိုတန်တက်မယ်အိမ်နောက်ဝေးအမိုက်ချရင်ဘလိုတန်တက်မယ်ပေါ့နော်အဖီကျူးတွေထွေးရင်ဘလိုတန်တက်မယ်ပေါ့အဲ့မှာတစ်ခုပဲကျွန်တော်တို့အခုချိန်ထိဟိုနည်းနည်းလေးစိတ်ပူပန်တဲ့ကိစ္စပေါ့အခုကွန်ဒရီထွေးတာကိုဥမာအပြည့်ဆိုကွန်ဒရီထွေးရင်ဒံငွေက3000ကနေ5000ဆိုတော့ဟုတ်ပြီဒါဆိုလို့ရှိရင်ပြည်သူတွေအများဆုံးဒီဟာကိုဒီလိုတော့ဟိုဟာပေါ့နော်ဥပဒေမှာရှိနေပြီဒါကိုပြည်သူတွေသိအောင်ဘယ်လိုလုပ်မလဲဆိုတဲ့အခါကျတော့ဒီမှာဟိုပြန်ကြားရေးနဲ့ဟိုဆိုတဲ့ခဏလေးပါပါတယ်ဌာနတစ်ခုပါတယ်ဆိုတော့သူဒီပြည်သူတွေများများသိအောင် awareness လုပ်ပေးရမှာတာဝန်ရှိဖို့ရှိတယ်ဆိုတော့တော့ပြည်သူကို awareness လုပ်ပေးရမယ့်အချိန်ကာလဘယ်လောက်သတ်မှတ်မလဲတိတိကျကျသတ်မှတ်ပြီးလုပ်ပေးရမယ်တော်တော်ကြာလို့ရှိရင်ပြည်သူတွေကမသိဘူးငကိုတိုင်းကကွန်ဒရီထွေးမယ်ကွန်ဒရီထွေးတာဘယ်သူမှမကြိုက်ဘူးသို့ပင်မဲ့လေပြည်သူကမသိလို့လုံးပြီဆိုလို့ရှိရင်အဲ့ဒီပုံမှာတန်သွားရိုက်တယ်ဆိုလို့ရှိရင်လည်းပြဿနာရှိတယ်အဲ့တော့ပြည်သူကို awareness ပေးတဲ့အပိုင်းသွားရမယ်နောက်တစ်ခုစိတ်ပူတာကဒီကွန်ဒရီထွေးတာမျိုးတွေကိုဥမာစင်ကာပူတို့ဘာလို့အမိုက်ပစ်တာနဲ့ဒဏ်ရိုက်တယ်သူတို့ကရဲတွေလျှောက်သွားနေတယ်စီပင်ရဲတွေကျွန်တော်တို့ရှိမှအဲ့လိုရှိပြီလားအဲ့လိုမျိုးကျွန်တော်တို့ကအဖွဲ့အစည်းတွေနဲ့တကယ်ကိုဟိုဒီလောကိုတတ်ဝင်အောင်လို့ enforce ကောင်းကောင်းလုပ်နိုင်တဲ့အနောက်ကပါမဲ့အဖွဲ့အစည်းအဲ့လို working committee တွေရှိပြီလားလုပ်နိုင်မဲ့ committee တွေရှိပြီလားနှုတ်မဆိုရင်တော့ကျွန်တော်တို့ကအခုချမှတ်ထားတဲ့ပြစ်မှုပြစ်ဒဏ်တွေကလည်းစာအုပ်ထဲမှာပဲဖြစ်သွားမယ်အဲ့တော့အဓိကဟုတ်တယ်ဟိုကျွန်တော်တို့ကလေဟိုဥပဒေကိုတော့ကျွန်တော်တို့အတက်နိုင်ဆုံးအကောင်းဆုံးပြုပေးလိုက်တယ်ဒါပေမဲ့အဲ့ဒီမူကိုကောင်းကောင်းကိုထိန်းချောင်းအောင်မှာလူကထိန်းချောင်းအောင်မှာအဲ့တော့လူတွေကဘယ်လိုမျိုးပုံစံဘယ်လို process တွေနဲ့ဆက်ပြီးသွားမယ်ဆိုတော့ကျွန်တော်တို့နည်းနည်းစောင့်ကြည့်ရအောင်မယ်ဆိုတော့လက်တွေ့ကိစ္စလေးကျွန်တော်တို့ဆွေးနွေးကြည့်အောင်ပါလေဒါဆိုမက်ဖြူမက်ချီပြာ sorry မက်ချီပြာဆွေးနွေးသွားရတဲ့အထက်မှာပါတယ်ကျွန်တော်တို့ကွန်ဒရီပြဿနာကျွန်တော်တို့ရန်ကုန်မှာရုပ်အစိုးဆုံးကကွန်ဒရီပဲနော်ကားဘဝနေခုကိုကားထဲမှာကိုမထွေးဘူးဘူးနဲ့လည်းမထားဘူးကားလမ်းပေါ်ကိုပေါ်တင်မဲ့ကားတကားကိုဖွင့်ပြီးတော့တပြည့်ပြည့်နဲ့အဲထွေးနေတာတည့်တွေ့ရတာတော်တော်စိတ်မချမ်းသာအထူးသဖြင့်ဟိုနိုင်ငံရဲ့ပုံရိပ်ပေါ့ဗျာဟုတ်ကွန်စားတာကတော့ကျွန်တော်တို့ဒါဒူးတွေ့ပြမှာရွေးချယ်ပိုင်ခွင့်ရှိပါတယ်စလိတ်တောက်ခြင်းကိုသို့တော်လည်းခင်ဗျားဘယ်လိုစားတယ်ပတ်ဝန်းကျင်ကိုအနှောက်အယှက်ဖြစ်သလားဖြစ်တယ်ဆိုရင်ဒါခင်ဗျားဒီဒါပြစ်မှုကျူးလွန်တာပဲအဲ့တော့ခဏပြောတဲ့ခါမှာ awareness ပေါ့လေလူတွေသိအောင်ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းမှာကျွန်တော်တို့ဒီဟို telephone ကုမ္ပဏီတွေရှိနေတဲ့ကြော်ညာတယ်မဟုတ်သူတို့တုံးတာပေါ့နော်တကယ်ဘေဘုတ်ကြီးတွေထောင်ပြီးတော့ဒါပါလေလူတွေကိုသိစေခြင်းသူတို့သိစေခြင်းလို့ပေါ့နော်သူတို့ဝန်ဆောင်မှုပေးနေတာကိုသိစေခြင်းအဲ့လိုမျိုးကျွန်တော်တို့လုပ်လို့မရဘူးလားဘာလို့ကျွန်တော်တို့ control မထွေးရဆိုတော့ဟိုဆိုင်းဘုတ်လေးတွေကဘယ်လိုခေါ်မလဲလူပုတ်ကိုတူးခြင်းကသူဆိုင်ပတ်ဝန်းကျင်မှာမထွေးရဆိုင်ဝန်းထဲမှာမထွေးရတော့ပဲရေးကြဒါပေမဲ့အစိုးရအနေနဲ့စီပင်အနေနဲ့အဲ့လိုတကက်ကိုလူတွေရဲ့မကောင်းတဲ့အကျင့်ကိုပျောက်သွားအောင်စကူပါလို့ပေါ့ဗျာ PK စားပြီးဝါပြီးတော့ PK ပြန်မှချရင်တော့မှကျိန်တန်လာပါလေကျွန်တော်တို့ကြားဘူးလားကျွန်တော်တို့စင်ကိုမရောက်ဘူးတော့မသိပါဘူးကျွန်တော်ဘန်ကောက်မှာကျွန်တော်သူတို့ဇုံ secret မတော့ရဇုံတတ်မှတ်ထားတာရှိတယ်ကျွန်တော် secret သွားတောက်ပြီးလို့ဘတ်ထောင်လေးရပေးရချက်ချင်း passport number ကိုရေးချက်ချင်းရေးယူဘတ်ထောင်လေးရပေးပဲမပေးရင် passport မပေးဘူးသွားပြန်ယူလာခဲ့စရှိတယ်ပေါ့နော်ကျွန်တော်တို့အဲ့အပိုင်းမှာဘာကြောင့်အားနေနေတာကျွန်တော်တို့ကပြောပဲပြောပြီးတော့တကယ်မလုပ်နိုင်ဘူးလားဆိုတော့ကိုနေဘူးလားဘယ်လိုစဉ်းစားရလဲအော်ဟိုနှစ်ပိုင်းရှိတာပေါ့နော်နံပါတ်1အပိုင်းကတော့ဒါမကြည့်ပါပြောသွားတယ်လို့ပဲကျွန်တော်တို့ကဒီဥပဒေအသက်အခုဝင်ပြီပေါ့ဒါပေမဲ့တကယ်အရေးယူဆောင်မှုမလုပ်ခင်မှာတော့အသိပညာပေးတဲ့အပိုင်းလို့ကိုလုပ်ရမယ်နှုတ်ဆိုရင်ဘာမှမသိလိုက်ပဲနဲ့ပို့ပြီးတော့ဥပဒေကမှာပါတယ်လို့ဖြစ်တယ်အဲ့လိုမျိုးဖြစ်အဲ့တော့ဒါကလည်းပဲဟိုဟာဥပဒေမှာစီရင်မှာတာဝန်ရှိတယ်ပေါ့နော်ဒီအခန်း26ပြည်သူ့ဆက်ဆံရေးနဲ့ပြည်ကြားရေးလုပ်ငန်းများဆောင်ရွက်ခြင်းဆိုတဲ့အခန်း26ရဲ့ပုံမှန်284မှာဆိုရင်ဒီလိုကိစ္စတွေပညာပေးနှိုးဆော်တာတွေအသိပညာပေးတာဒါတွေကိုစီရင်ကလုပ်ရမယ်ဆိုတာမျိုးပါတယ်အဲ့တော့ဒါကိုလည်းပဲဘလိုပုံစံနဲ့လုပ်မလဲပေါ့နော်အဲ Civil Society နဲ့လည်းချိတ်ဆက်ပြီးတော့အဆောင်ရွက်လို့ရတဲ့ဟာတွေရှိတယ်။ဟောဒါကိုလုပ်ရမယ်နံပါတ်1အချက်။နောက်နံပါတ်2အချက်ကဘတ်ဂျက်ပါဘတ်ဂျက်တွေတုံးရမယ်ဘတ်ဂျက်တွေမှာထည့်ဆွဲပြီးတုံးရမယ်ပေါ့နော်။ဒါနောက်နံပါတ်2အချက်ကပါလဲဆိုတော့ဟုတ်ပြီကျွန်တော်တို့ပြည်သူတွေလည်းသိသွားရဲ့ awareness color တခုပြီးသွားပြီဆိုရင်တော့ထိရောက်တဲ့ရေးယူဆောင်မှုတွေလုပ်ရအောင်။အဲ့ကောင်မှကျတော့ကျွန်တော်တို့က3ဆင့်ရှိတယ်ကြာ။နံပါတ်1ကတော့စောင့်ကြည့်ရမယ်။စောင့်ကြည့်သိရှိအရေးယူပေါ့။
ไอ้30ลงด้วยอุเตชาลงแล้วนัมเบอร์1บลูปုံงานเนี่ยสร้างจีบเลยแล้วจนเราเตจาเลยลูรีเนี่ยเราสร้างไม่จีนานแล้วနိုင်ငံတကာမှာဒါဒီနေရာမှာเทคโนโลยีသုံးတယ်แล้วนี้ปัญญาသုံးတယ် CCTV ตัดတယ်แล้วไอ้สร้างจีเนี่ยสนิทดิกองทุนเนี่ยทุ่ยทุ่ยอยู่ไม่ติดเลยครับอ่ะบาสร้างจีนี่โหลดิมันนะแล้วไอ้สร้างจีเนี่ยสนิทดิเราต้องเอามั้ยเนาะเราบัดเจ็ตนี่ตองอ่ะเนาะครับe-commerce e-commerce ဆိုပြီးတောင်းနေရတယ်ဒါဘာတွေသုံးနေလဲတော့မသိဘူးတကယ်တမ်းကျတော့ဒါတွေတကယ်လောက်အောင်တကယ်လက်တွေ့လူတွေရဲ့ life ကိုပြောင်းသွားဟုတ်တယ်အဲ့အဲ့စောင့်ကြည့်ရဲ့စနစ်တွေကျွန်တော်တို့လောက်အောင်ပြီးရင်နောက်တစ်ခုစောင့်ကြည့်ရဲ့ဟုတ်ပြီလူတယောက်ကကုန်းစင်းထွေးသွားတော့ကျွန်တော်တို့တွေ့ပြီဒါပေမဲ့အဲ့လူဘယ်သူလဲသိဖို့လိုတယ်ဒုတိယစင်းကသိရှိဖို့လိုတယ်ဆိုတာအဲ့ဒါလည်းပြဿနာရှိတယ်ကျွန်တော်တို့တွေမှာနောက်ဆိုတော့ကားတစ်စင်းရေစီကန်ဖောက်တယ်အဲ့ကားကိုဘယ်သူပိုင်လဲကျွန်တော်တို့သိဖို့တော့ခက်တယ်ခက်တယ်နော်အဲ့လိုပဲလူတယောက်တွေ့လိုက်တယ်အဲ့လူတယောက်ဟာဘာမှနေလဲเนเนอเฉิงจ๋าเลยขัดเลยไอ้ห่าเนี่ยไอ้ตีชื่อได้สนิทเลยดีซอกกูโหลอะห่าจ๋าတော့บาเนี่ยอิมมิเกรชั่นเนี่ยใส่เนี่ยลาวากาเนี่ยใส่เนี่ยเราနိုင်ငံญามาซิงคูมาออนเนี่ยตัวอะห่าเวลูเดียวแกแคมเมราเนี่ยลูเดียวเฟซโกดีเทคลงไล่เลยพี่ด่าเนี่ยไอ้เฟซโกตันมีพัดไล่ด่าเนี่ยไอ้หลูเวไอ้เลซ่าถั่วลาออกชัดชิ้นแม้ส่องจี้เลยตีชื่อได้ชัดชิ้นแม้ยิงเลยเคสออกชัดชิ้นลงไหนเลยอะไอ้3เส้นโหลพูว่าจ๋าเราเทนเลยจ้ะเมื่อเทคโนโลยีต้องเอามั้ยปัสสันนี่ต้องเอามั้ยเนาะไอเดียไอเดียก็เอาเลยชื่อโหลเลยเนาะเราก็นุ่มสุนเนาะออมอยู่มาหมดอ่อไอ้ไอ้ไอ้สันนี่ละเนี่ยองค์มาสุดยอดว่าสิดิอลวยซုံးโหลเทียนได้ดิล้ําบ่มาคอนโดรีไม่ถุยโหคอนโดรีโหผิดตโลไม่ถุยโหเกษาโหดาอลวยซုံးโหลอยู่ซะโหลอย่าซีเมนนี่เนี่ยโหตะเกลปิ๊บๆเปียงได้มั้ยสุยล้ําบ่มาอ่ําไม่ปิ๊บอ่ะโหคอนโดรีไม่ถุยอ่ะโหสุดแล้วเกษาดาอเนซုံးดาลุ่นแหน่อ่ะมั้ยซีเมนนี่เนี่ยหอดมาดาออมเงินตัวเนี่ยจันได้หาเราออมเงินลูกเนี่ยสึกกูเปียงเปียงไปได้อ่ะสรแล้วเราติดกันน่ะสุเพียงไอ้หลูหาမျိုးลุ่นมั้ยสุยและတွေ့มาบาอ้าแน่เนี่ยบาอ้าแน่เลยสรเราคณะก็เปล่าဒီဥပဒေကြီးအကောင့်တွေပေါ်မဲ့ဌာနရဲ့အောက်မှာကျွန်တော်တို့ဝန်ထမ်းအလုံးလောက်ရှိပြီလားနောက်မှရှိရင်လည်းကျွမ်းကျင်မှုရှိလားတကယ်စိတ်ရောကိုယ်ပါတကားတော့ပြောင်းပလိုက်မယ်ဟေးဆိုတဲ့ဟာမျိုးတကယ်ကိုလှုပ်ချေကြိုင်နေတဲ့ဝန်ထမ်းတွေများရလားဆိုတဲ့ question ပေါ့နော်ဘယ်လိုမြင်လဲအခုလက်ရှိကျွန်တော်တို့ကဥပဒေပဲဆွဲလိုက်လို့မရဘူးလေဟုတ်တယ်မလားလက်တွေ့အကောင့်တွေပေါ်တဲ့အပိုင်းမှာဘာတွေအားနေတယ်လဲကျွန်တော်တွေ့ရတာကတော့စီမင်းဝန်ထမ်းတွေဆိုရင်အမျိုးမျိုးတွေ့ရတာပေါ့နော် uniform နဲ့တည်း uniform မဟုတ်တာလည်းတွေ့ရကျွန်တော်တို့အမိုက်သိန်းနေတဲ့ဟာတွေဆိုရင်တချို့ဆိုရင်ကျွန်တော်တို့ကိုတို့လောက talk show တခုမှာကျွန်တော်တို့ CBN တောင်းရှိတဲ့လူတို့ပြောပဲတချို့ကကြတော့နေစားတွေဖြစ်နေအဲ့တော့အဲ့လိုဟာမျိုး reform အောင်မလာဘူးလားဆိုတော့လေဟိုဆိုတော့ဟိုကိုနေဖုန်းနဲ့ပြောသွားတာဆိုလို့ရှိရင်ငါဟိုဆိုတော့စောင့်ကြည့်ရမယ်သိရှိရမယ်ဘာညာဒါဟိုနည်းနည်းကျွန်တော်တို့နိုင်ငံအနေထားနဲ့အဲ့ဒါလေးလှုပ်ဖို့ကဒါတကယ်ကောင်းတဲ့အစီအစဉ်ဒါပေမဲ့အဲ့ဒါလှုပ်ဖို့နည်းနည်းအချိန်ယူရအောင်ပဲဆိုတော့ဟိုကျွန်မအမြင်ပေါ့နော်ဆိုတော့ဟိုကိုယ်သတိမထွေးရဆိုတဲ့နေရာမျိုးအမှိုက်မပြဆိုတဲ့နေရာမျိုးမှာဇုံတစ်ခုပေါ့ဇုံတစ်ခုမှာမြို့ရဲဆိုလို့ရှိရင်ဥမာကြောက်တရားပေါ့အဲကြောက်တရားတနေရာမှာသူတို့ဝန်ထမ်းချထားပြီးမယ်ဆိုတော့စီဗင်းနေရှိလဲရှိနေတာပါပဲဒါပေမဲ့ဟိုရှိကားရှိနေတယ်ကျမတို့ဈေးမှာဆိုတဲ့ဈေးတွေတရားဟိုဘက်ရန်ဖြစ်နေတယ်သူတို့ကဒီဘက်ထိုင်နေကြတယ်ဆိုတော့ဒီလိုမျိုးလဲရှိတယ်ဆိုတဲ့ခါကြတော့ဆိုတော့ဟိုအဲ့လိုနေရာတစ်ခုသတ်မှတ်ပြီးဒီနေရာမှာတော့သူတို့ဟိုပါပေါ့နော် CCTV ကင်မရာနဲ့လဲအဲရှိနေမယ်ပေါ့မြို့တော်ခမပတ်ဝန်းကျင်မှာဖြစ်ဖြစ်ပေါ့အဲ့လိုမျိုးဇုံတွေသတ်မှတ်လိုက်ပြီးတော့ pilot project အနေနဲ့လုပ်ပြီးတော့အဲ့လိုနေရာတွေမှာဆော့ဆော့ပြောတယ်သူပြောသွားတယ်လေဟို CSO Service Society လေးတွေနဲ့အကူအညီပေါ့နော်ကျမတို့လူငယ်လေးတွေလေကျမတို့လာပြောကြတာရှိတယ်အမကြီးအမကျမကွန်ထရီနဲ့ပတ်သက်ပြီးတခါ post တင်မှုလေအဲ့တော့အမတင်တဲ့ post တိုင်းပဲကျွန်တော်တို့အမနဲ့အတူတူပူးပေါင်းပြီးတော့လုပ်ချင်တယ်ဆိုတာမျိုးလေးတွေရှိတယ်ဆိုတော့ဒီလိုမျိုးလူငယ်တွေနဲ့လည်းအသိပညာပေးတဲ့ awareness ကိုတစ်ဖက်ကလုပ်အစီအစဉ်ကလုပ်တာလည်းတစ်ပိုင်းပေါ့ပြီးတော့ဒီ pilot project ပုံစံမျိုးမျိုးတွေနေရာတွေနေရာတွေကိုသတ်မှတ်ပြီးဒီနေရာမှာတော့လုံးဝအမိုက်မရှိစေရအောင်ဒီနေရာမှာတော့ကွန်ထရီလုံးဝမရှိစေရအောင်ဘာကြောင့်လဲဆိုတော့လောလောဆယ်အနေထားမှာဆော့ဆော့ပြောတယ်ဝန်တန်းပြဿနာရှိတယ်။စီပင်ကသူ့ဝင်ငွေရဲ့၃ပုံ၃ပုံပဲဝန်တန်းအတွက်၃ခွင့်ရှိတာ။နောက်တစ်ခုအဲ့ဒီဝန်တန်းမှာလည်းအကုန်လုံးကစိတ်ရောကိုယ်ပါနှစ်ပြီးတော့တကယ်လှုပ်ချင်သလားဆိုတဲ့ပြဿနာလည်းရှိသေးတယ်။သူတို့ကိုလည်းပြန်ပြီးတော့ဝန်တန်းတွေစီပင်ဝန်တန်းတွေတကယ်ကိုပဲစီပင်လို့မှန်မှန်ကန်ကန်နဲ့လှုပ်ချင်လာအောင်ဆိုတဲ့ခန္ဓာကလည်းဒီပိုင်းသူတို့ကိုပြုဝင်ပြောင်းလဲရတာလည်းရှိရ။ဟုတ်တယ်အဲ့ဒီပိုင်းလည်းလှုပ်အောင်မယ်ဆိုတော့ကျွန်မစိတ်တင်တော့အဲ့ pilot project ပုံစံမျိုးလေးတွေနဲ့ဇုံလေးတွေသတ်မှတ်ပြီးတော့စီစဉ်ရင်များပထမတစ်ဆင့်ပေါ့နော်ဟာဒီနေရာမှာဆိုလို့ရှိရင်တော့ဒါလုံးဝမလုပ်ရဘူးဖြစ်ဆိုတာမျိုးပထမအသိဝင်သွားရင်နောက်တစ်နေရာနောက်တစ်နေရာအဲ့လိုချဲ့လို့ရမှာပေါ့အဲ့လိုမျိုးလေးကလက်တလောလုပ်လို့ရမလားလို့စဉ်းစားမိတာပေါ့ဆိုတော့အဲ့ဒီဟာနဲ့ဆက်ဆက်လို့ပေါ့လေခဏ pilot project ဆိုလို့ကျွန်တော်တို့ဒီ knock free lunch အမိတ်မပြည့်ကိစ္စတွေမှာအောင်မြင်တဲ့လမ်းတွေရှိတယ်မအောင်မြင်သေးတာတွေရှိတယ်ဒါလည်း pilot တွေပဲဆိုတော့အဲ့ဒီဟာနဲ့တွဲပြီးတော့စဉ်းစားရင်ဖြစ်နိုင်ခြေရှိလားအဲ knock free lunch ကိစ္စဆိုကျွန်တော်တို့မြို့နယ်တွေမှာလုပ်တာပဲလေလုပ်တယ်ကျွန်တော်တို့မြို့နယ်မှာပဲတချို့လမ်းတွေတော်တော်လေးအောင်မြင်တယ်ဒါပေမဲ့တိတိတသားကိုပဲလေကျွန်တော်တို့ပူပေါင်းတယ်လမ်းရှိလဲတိတိတသားပြောင်းသွားအခုဆိုလို့ရှိရင်ဟိုတလုံးကပဲကျွန်မ knock free lunch ဥယျာဉ်လေးတောင်ဖွင့်လိုက်သေးတယ်ဘားလမ်းနဲ့35လမ်းကြာအဲ့ဒီဟိုကျွန်တော်တို့34လမ်းတို့35လမ်းတို့အဲ36လမ်းတို့အဲ့ဒီလမ်းတွေတော်တော်လေးကိုတန့်သွားပြီဆိုတော့ဟိုတိတ်ပြီးတော့ဟိုငကောလိုလေးဟိုအရန်ကြီးကိုလေးညာတိုင်းဘုံဘုံဘုံနဲ့ဖြတ်မရှိတော့ဘူးမရှိတော့ဘူးဆိုတော့ဆိုတဲ့သဘောကလေလုံရင်းလုံရင်းနဲ့ဟိုကြောက်တရားမှ
าดีแล้วนี่ลูกทาร่าเส้นปีตัวพี่เบเบ้แล้วมาลูกทาร่าเส้นปีพี่สูรุ่นล่าตาเลยทะลุเฉยไหมแล้วมันว่าเลยลุ่มเฉยไหมที่ลูกนี้เนี่ยจะมาลูกนั้นเนี่ยเช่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 ตัวยามอยู่ก่อนเนาะไอ้เราไอ้ลูกมีปงแซมอยู่เวทีคอนโทรลอ่ะไม่ตัวกิจสารเลยไอ้ลูกนี่สตาร์บันสตาร์ลูกตัวยังปูเก้ามาลาลูกก่อนเนาะลูกล้อเสียชีนี่มาวันนับไปเนาะอุบลิตตะวันยาวลูกยังงงต้องเสตมีเนี่ยลูกอารมณ์เนี่ยตัดสายเนี่ยบอกสุดหรอทำไมสตาร์บันสตาร์เนี่ยเนี่ยเช่นอยู่อ่ะไม่เนี่ยดูเลยส่วนนอกคือจะเราตีจันดาเลยเดซี่ดอสานาวอลีแลนเคนเนี่ยเปียดนาวจันเราด้วยอะไรดีแลนเนี่ยบูบลูคอมเนี่ยเคนาเราเคมาก้าวมาเลยเคนาแต่ว่าแม่เปียดนาลุยคอมเพลย์โลจ่าพิออมยานี่จ่าวิบันนันยานะบินนักแค่ไหนมาป่าเราแพลตฟอร์มบลูคามยูนี่มาป่าเราโซนี่มาใจเคนาหรือว่าโซนว่าโซนเนี่ยได้ยินดูดีๆทางอะไรการีเตะพิวอะไรเข้ามาโอ้โชเนี่ยพูอะไรเนี่ยเอ็งเนี่ยพูอะไรเราคว้าจ่าเลยคือเราเสียมาเราจันเรายังเงี้ยลุยยามยิ้มมาเราเอริฮัตด้วยเนี่ยแล้วก็เนี่ยโบเตะตัวแต่ไม่ไอ้นักคู่เซตเนี่ยเนี่ยนะมาดูใครอ่ะส่วนไอ้ดูความยูนิจาร์เราอุปสรรคเราเดินคอเราไปจนเราดูบลูคอมเลยซีซีบีโดมาตีฮาริโอขณะฐานะริอารมณ์ทุกวันนั้นดูเชสเซชี่อ่ะจาร์เราบลูเล่าจาร์บลูน้าเลยไม่จีบจาร์เราเราพินลันจาร์ริลันนี่เนี่ยปัตตาบีโดเล่าเนี่ยจาร์เราหามาบาดด้วยอ่ะที่ลันนี่เป็นต้นอาจจะมาดูที่อุบลเรามาเลยเราเทียบท่าเลยว่าลันเองขายเนี่ยยี่ยงสุดเลยหามิวอ่ะกูว่าลันแล้วสูรุ่นเช่นแล้วตรงนี้พอตัวเลยแล้วประคองตาจังไงเลยพี่รู้มียงแทบไม่เส้นตาตัวอ๋อนักข่าวจะมาเบจจะแทบจะมียงสูรุ่นไอ้ที่ติดแค่นั้นเลยแล้วนี่โอ้เป็นนักการนาเรียบเปลี่ยนพี่รู้ผิวจ้าเปลี่ยนผิวพี่รู้มียงมีแทบลบเปลี่ยนสูรุ่นพี่รู้โอ้ท่านอาจารย์เช็คเสมออ่านได้รายละเอียดจะมาลูกเต้าเช่าชีเกเลยอุ้มาแล้วมีแต่ตายนี่เรื่องชีนี่เลยแค่นั้นตัวตัวแค่นั้นเลยแต่ตายชีชิมชีเสมือนเราแล้วแต่ตายตัวมาเลยตุ๊กแต่ตายติดไซส์ยาชีเลยสูรุ่นเช่นไอ้แล้วติดจีบเปลี่ยนผ่าเปลี่ยนมีสูรุ่นไอ้หามิวเลยจะมาลูกเต้าเช่าชีนี่เลยจะมาลูกไอ้กิ๊กสาวเลยที่มาเทพี่รู้ชีท่าเลยบ่เนาะแล้วเองกายเนี่ยอันนี้เส้นนี้จะโอ้แล้วนี่เข็นลูกเช่นเข็นบุสสวาบิโอแล้วมาคงตาลูพี่รู้บ็อกซ์กาบัสตัวอะไรก็งอป่าวเว้ยมั้งไอ้ลูกเล่าผู้พี่รู้ท่านอาจารย์ใช่ตัวสามีผู้เลยจะมาดูที่อุบลเรียมาเราเทพี่รู้ยี่ท่าเลยที่อุบลจะพี่อัตวันลาพี่รู้ที่อุบลปอมาเลยนอกจากเอาเชิงยูเม่เอพ่อเรียกเส้นนี้จะเล่าไหนมีสูรุ่นเช่นเนาะเชิงตะการาตะคู่มาเราทารีตัวลิสเซนบีก็ว่าเลยไหมแล้วพี่รู้จะมาดูที่โอดีแลมบีซีเดียพิจารณาเนี่ยจันโอดาขณะสู้ซีเบเน่เมียนายันเพี้ยนอีกแล้วแลมบีซีเดียที่หายอยู่กองลงนี่เนี่ยดีมาป่าละอุบลีเดมาดีลูกเขาบลูเชียร์มาบลูไก่ตัวยามะบลูน้าเลยอะไรจ้าเนาะอะไรจ้าอะไรเส้นไม่ใช่หนาวแลมบีซีเดียกิจการเลยตัวที่มาอุตีเส้นมาป่าอือนักอุบลีได้ไหมแลมบีซีเดียโซลูชันบลูสุรามิวลาบุอุตีเส้นลาบุป่าเลยสุดจะมาลูอีท้องกูจะเลยเลยอะไรหูได้ไหมท่าจ้าชีเด็กก่อนเนาะที่อันนั้นเป็นแต่ปีเราจะใช้ในงานนี้มาเลยก็เลยสี่ตีจ้าชีเด็กจะมาลูตีจ้าดิสตรีฟันเดอร์อัดสุรีปงแซมมีวัดใช้ในงานนี้มาเลยชีเด็กจะมาลูตามยูรีกูรอลามันนี่ตัวมาไว้มีวัดเลี้ยงอังสุรามยูรีตีจ้าเซนซาท่าชีเด็กพระเจ้าเลยตัวเล่นเนเจเปียนเนสีเด็กกิจการเลยแล้วที่เดียวมาเราป่าเราป่าทำเนเจไม่ป่าสุดมาจะใช้ได้จากลูเชียนมาจะนั่นตัวจ้าได้รูบางเอามาสุกงเป็นนะแต่แกดองดองนี่อะยี่มาลามีสิ่งใดเช่นนั้นลูรีอะซาจะยามชีลูลูกคอมเพลนเลือดได้ไว้ชีแต่ไม่พิจารณาตัวชีนี่ยังเลยทรัฟฟิกก็จับยามสุดเลยแล้วแต่แกลูลูยามไม่ถึงนะจะนั่นรู้ได้มีเนี่ยลูรีอะพยายามลูเต็มดาเซียนี่ดีเลยบางอย่างกุยกว่าไม่รู้มีอะไรจ้าหมูเลยตัวนี้ยังมาพิจารณาไม่สุดเลยลูว่าเราไม่รู้อุ้ยมาพิจารณาไม่สุดไหมกูทีมอาทีมเนี่ยคุณผู้ชมเนี่ยไม่ใช่แบบลูเองสุดเลยหามือเราเออช่วงกี่สัปช่วงนี้อะไรมาแต่ยังดีเนียดีเนียมาสวยหามือกูดีแค่นั้นแหละมาเลยคุณดูท่าแบบนี้เออดีดูช่วงนี้อะไรมาเนียลี่ตั้มมาบีว่าช่วงนี้มาซีเนียจะซีเนียสเนียเนี่ยไอ้ลูกมีคุณดูได้หามือเล่าผู้ดูเลยบ่าวตัวกูดีบางอย่างได้ส่วนนะจนเราพังอะไรมาดาวเช่าเออไอ้กูน่าเบื่อเลยแต่แกที่ยังวันยาวไม่ดูเลยเราตู้ซีสเนียเนี่ยใช้เสบียวอะไรแต่คุณดูท่าเนาะเออแต่ตอนนั้นไม่ใช่โอเคเจ้าหนี้จะมาเลยจนเราดีไม่ยากเสียงซีเซียนพิสูจน์มาบีแล้วแม่จนเราซีเป็นยุคก่อนไปมาจนเราเนื้อเนื้อเส้นเขยันเส้นจำนวนดีซีบีคอมดี้แค่ไม่เบาเนาะมิวเนสเซนมิวเนสเซนมิวโรเซนมิวโรเซนจำนวนดียุคก่อนไปสิบาทเลยเซ็นเนปีบีดูได้เมเปกุนสิบาทเลยยังเราเตะอินซองตู้เตียวเทมโฮดอเบาอันนี้ฮาร์เลโก้จำนวนมาบีดอมาเมเปจ้าบาลจำนวนไตโต้ลูบาร์เลยจำนวนสื่อนิยายวิดีโอซีซีเฟซบุ๊กไลฟ์ซีซีเลยสักการ์มาอีเดมาพิสูจน์ออกมาพิบาร์เลยน่าเสียจิ๊กชูไปจ้าดูอารมณ์เจ้าดูมีไอเดมาเลยเขมียะมิงลานยาจัมพิบาร์ดิ
been listening to Radio Free Asia.